이제 자리에 들어가시면 되겠습니다. 또 우리 같이 잠깐 인사하는 시간 갖도록 하겠습니다. 좌우 앞뒤로 식구들과 인사 잠깐 나누겠습니다. 두 녹색대 치고나 그나도야. 같이 성경을 찾겠습니다. 서두르과 짬마이샤야. 디모데후서 2장. 니티니오샤야. 2장 디모데 오와라사 두제아상 칸지니 3절입니다. angето 디모데 오와라사 두제아상 칸지니 angетоတွေ့ရင်တူတူကဖေဟာ자, 그리스도 예수의 좋은 군사로 나와 함께 고난을 받을지니 ထို့သောလူငါတင်သည်ယေရှုခရစ်ထံ၌ကောင်းသောစစ်သူရဲ့ကဲ့သို့ဆင်းရဲဒုက္ခကိုသီးခံလော့ 잠깐 기도하겠습니다. ခဏဆုတောင်းရအောင် 사랑과 은혜가 풍성하신 살아계신 우리 아버지 하나님, 하나님의 피로 저희를 구원해 주시고 또 주님과 복음을 위해서 살 수 있도록 기회 주신 것을 감사합니다. ချစ်ချင်းမေတ္တာကျေးဇူးတရားနှင့်ကြွယ်ဝပြည့်စုံပြီးတော့မှဖဖျားနဲ့ယုံလီတရားအတွက်တတကိုရှောက်လန်းနိုင်ဖို့ပြင်ဆင်ပေးထားတဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 주님이 오시는 그날까지 그 크신 구원의 은혜와 그 사랑에 보답하는 삶을 끝까지 살아갈 수 있도록 도와주시옵소서. ဖဖျားတစ်ဖန်ပြန်ကြွလာတဲ့အချိန်ထိဒီပြုထားတဲ့ကတင်ချင်းကျေးဇူးကိုပြန်ပြီးတော့မှဆက်တဲ့အသက်တာနဲ့အသက်ရှင်အောင်မစားတော့ပါ 이 마지막 때에 더욱 깨어서 하나님 앞에 귀하게 쓰임 받는 모든 사람들이 다 될 수 있도록 ဒီ 도와주시옵소서. နောက်ဆုံးသောကာလမှာနှိုးချပြီးတော့မှအသက်ရှင်တဲ့ဖဖျားရဲ့လူများဖြစ်နိုင်ရတဲ့အခွင့်ကိုချပေးတော့ပါ 우리 중에 한 사람도 실족함이 없도록 지켜주시기를 원합니다. ကျွန်တော်ထဲမှာတယောက်တောင်မှပြုတ်ကျလဲကျသွားတော့သူမရှိရအောင်မစားပြီးတော့ပါ 또 연약한 지체들, 병든 지체들, 교제 가운데 떨어져 있는 지체들 일일이 그 마음과 형편을 아시는 주님께서 친히 첫사랑을 회복해 하시고 건강을 허락해 주셔서 다시금 주님과 복음을 살 수 있도록 기회 주시길 원합니다. ထို့ပြင်အားနေပြီးတော့မှမကြမ်းမာဖြစ်နေတော်သူများလဲကျနေတော်သူများနဲ့လည်းပဲဖဖျားဒုပါရှိပေးပြီးတော့မှပြန်ပြီးတော့မှနလန်ထူခြင်းအဖြစ်ရှေးဥစွာသောမေတ္တာကိုပြန်ပြီးတော့မှအောင်မေ့တော်သူများဖြစ်နေအောင်မစား 오늘도 တော့ပါ 우리가 마땅히 알아야 될 말씀을 깨닫도록 도와주시옵소서. ဒီနေ့မှလည်းပဲကျွန်တော်မှန်ကန်စွာနားလဲဖို့လိုအပ်သောနှုတ်ကပတ်တော်ကိုနားလဲနိုင်ရတဲ့အခွင့်ကိုချပေး 또 တော့ 듣고 ပါ 삶 가운데 행하는 일에 복을 허락해 주시길 원합니다. နားထောင်ပြီးတော့မှလက်တွေ့လက်လျှောက်ခြင်းအဖြစ်အသက်တာမှာကောင်းကြီးကိုခံစားရအောင်မစားတော့ 오늘도 ပါ 주님의 이름으로 모인 곳마다 함께해 주시고 합당하신 은혜로 채워주시면 바랍니다. ဒီနေ့မှလည်းပဲဖဖျားရဲ့နာမတော်အဖြစ်စုဝေးတဲ့နေရာတိုင်းမှာအတူပါရှိပေးပြီးတော့မှကိုင်းညီတဲ့ကျေးဇူးကိုပြုပေးတော့ပါ 이 시간도 온전히 주님께만 모든 것을 의지하고 우리 구주 예수님의 이름으로 기도합니다. ဒီနေ့ဤချိန်နာယူလည်းပဲဆုံးလင်းစွာဖဖျားလက်တော်ရဲ့အနံပြီးကျွန်ုပ်ကတည်းရှိသခင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 이제 그 2월에는 저희가 이제 그 행사가 계속 연달아 있습니다. ဆိုတော့နော်အခုတောက်လျှောက်ကြည့်ပဲဆိုလို့ရှင်အစီအစဉ်တွေကပေါ့နော်စက်တိုက်ရှိနေတာဖြစ်ပါတယ် 그것을 위해서 지금 이제 많은 준비들을 계획하고 있고 또 움직이고 있습니다. ဆိုတော့နော်အဲ့လိုမျိုးအထူးအစီအစဉ်တွေရှိတဲ့အတွက်ကြောင့်မလို့အခုကတည်းကကြိုတင်ပြင်ဆင်မှုတွေလုပ်ပြီးတော့မှပေါ့နော်လှုပ်ရှားနေတာဖြစ်ပါတယ် 2월 첫째 주에는 세계 그 교회가 세계 교회라 함은 가까운 양공 교회에서 분가한 쉐비다 교회와 미항공 교회, 양공 교회를 말합니다. ဆိုတော့နော်ဒီနှစ်လပိုင်းပထမအပတ်မှာဆိုလို့ရှိရင်ပေါ့နော်အသင်းတော်၃ပါးပေါ့နော်အသင်းတော်၃ပါးလို့ပြောတာလည်းပဲဆိုတော့ရန်ကုန်အသင်းတော်ကနေပြီးတော့မှ
ဆိုတော့တီးတန့်ပေါ့နော်ခွဲပြီးတော့မှပြုလုပ်နေတဲ့ဒီမယံကုန်းအသင်းတော်နဲ့ရွှေပြည်သာအသင်းတော်ပေါင်းပြီးတော့မှပေါ့နော်ဒီသင်တန်းပြုလုပ်ဖို့ရှိမှာဖြစ်တယ် 이 세계 교회가 이제 처음으로 이렇게 연합을 해서 이 장소에서 세미나가 있습니다. ဆိုတော့အသင်းတော်၃ပါးပေါင်းပြီးတော့မှပေါ့နော်ပထမဆုံးအနေနဲ့ဒီနေရာမှာကျမ်းစာသင်တန်းပြုလုပ်မှာဖြစ်ပါတ 그래서 ယ် 2월 첫째 주 이제 월요일부터 금요일까지 이제 5일간 집회가 있는데요. ဆိုတော့ပေါ့နော်2လပိုင်းပထမအပတ်တနင်္လာနေ့ပေါ့နော်4ရက်နေ့ကနေပြီးတော့မှဒီတောက်ကြနေ့ဒီ10ရက်ပေါ့နော်10ရက်နေ့ဒီ9ရက်တာဖြစ်ပါတယ် 이제 끝나면은 또 바로 이어서 그 이제 앞에 선교센터와 또 이 건물 양공교회당 입당식이 또 있습니다. ဆိုတော့တိုင်းတော့မကောက်ဘူးပြီးတာနဲ့တပြိုင်နက်တည်းမှာရှေးရသာသနာပြုစင်တာနဲ့ဒီဘောနော်ရန်ကုန်အသင်းတော်ရဲ့ဖွင့်ပွဲလည်းပဲဘောနော်ပြုလုပ်မှာဖြစ်ပါတယ် 이제 정식으로 한국의 손님들을 모시고 또 우리 세계 교회와 또 다른 지역 교회는 이제 임원들 초대해서 하게 될 겁니다. ဆိုတော့ဘောနော်အဲ့ဒီစီစဉ်မှာကဘောနော်တရားဝင်ပြန်ပြီးတော့မှပြုလုပ်မဲ့အရာဘောနော်ဖြစ်ပြီးတော့ဆိုတော့ကိုရီးယားမှာရှိတဲ့ဧည့်သည်တွေကိုလည်းပဲဘောနော်ဖိတ်ခေါ်ထားတာရှိတယ်ပြီးတော့ဒီမြန်မာပြည်မှာရှိတဲ့ကျုံတို့အသင်းတော်တိုင်းကခေါင်းဆောင်တွေလည်းပဲဘောနော်လာရောက်ပြီးတော့မှတက်မှာဖြစ်ပါတယ် 이제 그때를 위해서 저희가 이제 많은 그 일들이 봉사할 일이 있는데 이제 그 계획에 차질이 없도록 이제 미리미리 준비를 하고 있습니다. ဆိုတော့ဘောနော်အဲ့ဒီအမှုရာတွေအတွက်ဘောနော်ဟိုလိုအပ်ချက်မရှိအောင်ဘောနော်ဒါလည်းဟိုဟာကွက်မရှိအောင်အခုကလေးကကြိုတင်နေစဉ်းစားပြင်ဆင်ပြီးတော့မှဘောနော်လှုပ်ရှားနေရဖြစ်ပါတယ် 또 끝나면 이제 한국에서 오신 목사님을 모시고 또 우리 전도인들 수련회가 또 이어서 바로 있습니다. ဆိုတော့ပြီးတော့အဲ့ဖွင့်ပွဲပြီးသွားလို့ရှိရင်လည်းပဲဆိုတော့ကိုရီးယားဆရာကြီးကလာရောက်ပြီးတော့မှကျွန်တော်အမှုတော်ဆောင်တွေအတွက်ပေါ့နော်အသစ်လောင်းလုပ်ပြီးတဲ့အရာလည်းရှိအောင်မှာဖြစ်ပါတယ် 또 마지막 주에는요 또 결혼식이 또 여기에서 처음으로 있습니다. ဆိုတော့ပြီးတဲ့အခါမှာနလပိုင်းရဲ့နောက်ဆုံးအပတ်မှာကျွန်တော်ဒီနေရာမှာပေါ့နော်မင်္ဂလာအခမ်းအနားတစ်ခုပေါ့နော်ကျင်းပရမယ့်အရာလည်းရှိပါတယ် 그리고 또 2주 뒤에도 또 한 팀의 결혼식이 또 이 자리에 또 있고요. ဆိုတော့အဲ့လိုမျိုးပြီးသွားပြီးတော့နောက်နှစ်ပတ်အကြာမှာလည်းပဲနောက်ထပ်မင်္ဂလာပွဲတစ်ပွဲထပ်ပြီးတော့ရှိပါတယ် 이제 생각해 보니까 이 주님 안에서의 그 시간들은 굉장히 빨리빨리 지나가는 것 같습니다. ဆိုတော့စဉ်းစားကြည့်တဲ့အခါမှာပေါ့နော်ဖခင်အားဖြင့်အချိန်တွေကအရန်ကိုလင်းမြန်စွာပေါ့နော်သွားနေတယ်ဆိုတာကိုသိနိုင်ပါတယ် 주님 일이 이제 사실은 점점점 더 많은 것을 보니까 많아지는 것을 보니까 주님이 그만큼 바쁘시다라는 그만큼 때가 가깝다라는 것을 생각하게 됩니다. ဆိုတော့ပေါ့နော်အခုဖခင်ရဲ့အမှုတွေကပို့ပြီးတော့မှပေါ့နော်များလာတာကိုတွေ့ရတယ်လေအဲ့ဒါကိုကြည့်ချင်အားဖြင့်ဖခင်လည်းပဲအရန်ကိုအလုံးများနေပြီပြီးတော့အဲ့ဒီအရာအပြည့်ဘာကိုပါစက်သိနိုင်လဲဆိုရင်ဖခင်ပြန်ကြွလာဖို့အချိန်တအားနီးနေပြီဆိုတာလည်းသိနိုင်ပါတယ် 적극적으로 교회 중심에 서서 살면은 그렇지만 멀리서 바라보는 교회는 별 움직임이 없는 것처럼 보입니다. ဆိုတော့ဒါမဲ့အဲ့ဒါလည်းပဲအင်တိုင်းအားတိုင်းနဲ့အသင်းတော်ရဲ့အလဲဘိုမှာကိုကလိုက်ပါပြီးတော့မှအသက်ရှင်အဲ့လိုခံစားရမှာပေါ့နော်အဲ့လိုမဟုတ်ပဲနဲ့ခက်လန်းလန်းကနေပဲနေပြီးတော့မှကြည့်မယ်ဆိုလို့ရှိရင်တော့ဘာမှမလှုပ်ရှားတဲ့အသင်းတော်လိုမျိုးစားမြင်ရမှာဖြစ်ပါတယ် 그런데 중심에 서서 가까이서 함께 적극적으로 하다 보면 얼마나 주님이 바쁘시게 움직이는지를 볼 수가 있습니다. ဆိုတော့ဒါမဲ့ကိုကတကယ်အလဲဘိုမှာပေါ့နော်ရှိနေပြီးတော့မှအနီးကပ်ပါနေတယ်ပြီးတော့အင်တိုင်းအားတိုင်းနဲ့လှုပ်ရှားနေမယ်ဆိုလို့ရှိရင်ကိုလည်းပဲဖះနီးတူပေါ့နော်အလုံးများနေမှာပဲဖြစ်ပါတယ် 그래서 정말 우리가 적극적으로 중심에 서서 주인으로서의 삶을 끝까지 주님 오실 때까지 적극적으로 살았으면 좋겠습니다. ဆိုတော့ကြောင့်မလို့ကျွန်တော်တယောက်မကြံဆိုလို့ရှိရင်အလဲဘိုမှာပေါ့နော်နေတဲ့အသက်တာမျိုးဖြစ်ပြီးတော့မှအိရှင်ကဲ့သို့သောအသက်တာနဲ့ဖះတစ်ဖန်ပြန်ကြွလာတဲ့အချိန်ကြီးပေါ့နော်အသက်ရှင်နိုင်မှုဖြစ်ပါတယ် 주님 일을 하려다 보면은 사람은 좀 숫자는 되는 것 같은데 실제 일꾼은 적다라는 것을 많이 느끼게 ဆို 됩니다. တော့ပြီးတော့ဒီသခင်ဖះရဲ့အမှုကိုပေါ့နော်လှုပ်ဆောင်တဲ့အခါမှာအရေးအတွက်အားဖြည့်ကြည့်လို့ရှိရင်တော့ပေါ့နော်အရေးအတွက်များနေတယ်လို့ထင်ရတယ်ဒါပေမဲ့တကယ်လှုပ်တော့မယ်ဆိုလို့ရှိရင်မတွေ့ရတော့တဲ့အရာတွေပေါ့နော်ရှိပါတယ် 주님 일을 믿고 맡길 수 있는 참으로 함께 할 수
수 있는 동역자들은 적다라는 겁니다. ဆိုတော့တကယ်ယုံကြည်ပြီးတော့မှအနံလို့ရတဲ့သူပြီးတော့အတူလက်တွဲပြီးတော့ပါလှုပ်လို့ရနိုင်မဲ့သူကြတော့နေတဲ့အရာတွေကိုပေါ့နော်တွေ့ရတာဖြစ်ပါတယ် 그래서 우리가 적극적으로 다 주님과 함께 일하는 자가 되고 주님과 함께 동역하는 자들이 되었으면 좋겠습니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်တရားမကြာဆိုလို့ရှိရင်အင်းတဲ့အားတိုင်းနဲ့ပေါ့နော်ဖခင်နဲ့အတူလက်တွဲပြီးတော့မှလှုပ်တဲ့သူဖခင်နဲ့အတူသွားလာအသက်ရှင်တဲ့သူတွေဖြစ်ဖို့အတွက်ပေါ့နော်မျှော်လင့်ပါတ 자, ယ် 교회는 주님의 은혜에 보답하는 곳입니다. ဆိုတော့ပြီးတော့အသင်းတော်ဆိုတာကလည်းပဲဖခင်ရဲ့ကြီးစုကိုပြည့်ဆက်ဖို့လုပ်တဲ့နေရာဖြစ်ပါတယ် 교회는 주님의 사랑을 갚는 곳입니다. ဆိုတော့ဖခင်ရဲ့ချစ်ချင်းမေတ္တာကိုပြန်ဆက်နေတဲ့နေရာဖြစ်တယ် 내 것을 드리는 곳이 교회입니다. အဲဆိုတော့ကိုယ်စီမှာရှိတဲ့အရာကိုပြန်ပေးရမယ့်နေရာလည်းဖြစ်ပါတယ် 그 과정 속에서 주님을 배워가고 알아가는 곳이 교회입니다. ဆိုတော့အဲ့လိုမျိုးနဲ့ဘုနော်ဖခင်ကိုကွာပို့ပြီးတော့မှဘုနော်လိလာနိုင်မယ်သိလာမှာမျိုးစားဖြစ်ပါတယ် 그런데 그것은 적극적으로 중심에 서서 주님과 함께 일하고 동역하며 살아갈 때 깨달아지는 것들입니다. ဆိုတော့ဒါပေမဲ့အဲ့ဒီအရာတွေကကိုကအင်းတဲ့အားတိုင်းနဲ့ပေါ့နော်ဖခင်နဲ့အတူဒါနဲ့တွာလာပြီးတော့မှအသက်ရှင်နေမှသာလေးနားလည်လာမှာဖြစ်ပါတယ် 자, 그렇게 주님과 함께 동역하는 일하는 그런 삶을 주님 오실 때까지 끝까지 쓰임 받는 삶을 살았으면 좋겠습니다. ဆိုတော့ကြောင့်ဖခင်နဲ့အတူတွာလာအသက်ရှင်တဲ့အသက်တာဆိုပြီးတဲ့အခါမှာဖခင်ရဲ့အမှုကိုလည်းပဲပေါ့နော်လှုပ်ဆောင်တဲ့အသက်တာမျိုးနဲ့ဖခင်တစ်ဖန်ပြန်ကြွလာတဲ့အချိန်ဒီအသက်ရှင်ကြဖို့ဖြစ်ပါတယ် 본문으로 선택한 말씀을 다시 한번 읽어보겠습니다. ဆိုတော့ဒီနေ့ပထမဆုံးရွေးချယ်ထားတဲ့ကျမ်းပိုက်ကိုတစ်ခေါက်ပြန်ပြီးတော့မှအတူဖတ်ရအောင် ညတီနှစ်ငယ်တော့ 자, 성경에 보면 구원받은 그리스도인들을 부르는 지칭하는 많은 그 말들이 있습니다. ဆိုတော့ကျမ်းစာထဲမှာကြည့်မယ်ဆိုရင်ကယ်တင်ချင်းရထားတဲ့ခရိယန်တွေကိုပေါ့နော်ခေါ်တဲ့အခေါ်အဝေါ်တွေရှိပါတယ် 이제 그리스도인에게 성경에서 불려지는 이름들이 있는데요. ဆိုတော့ခရိယန်တွေကိုပေါ့နော်ကျမ်းစာထဲမှာခေါ်တဲ့အခေါ်အဝေါ်တွေရှိတာဖြစ်တယ် 자, 어떤 이름들이 있을까요? ဘယ်လိုနာမည်တွေရှိရလို့ထင်လဲ 자, 먼저 하나님의 아들이라는 이름이 있겠죠. ဆိုတော့အရင်ဆုံးဘုရားသခင်ရဲ့သားဆိုတဲ့နာမည်ရှိမှာပဲလေ 그런데 하나님의 아들뿐만 아니라 왕 같은 제사장이라는 이름도 있습니다. ဆိုတော့ဘုရားသခင်ရဲ့သားဆိုတဲ့နာမည်တွေမကဘူးဘယင်နဲ့တူတယ်ပေါ့နော်ယစ်ပရောဟိတ်အမျိုးဆိုပြီးတော့ခေါ်တာလည်းရှိတယ် 그리고 그리스도의 신부라는 이름도 ဆို 있습니다. တော့ပြီးတော့ခရစ်တော်ရဲ့သတို့သမီးလောင်းဆိုပြီးတော့လည်းပြောပါတယ် 그리고 한국에서 그 이제 미얀마에 그 한국 대사관이 있는데 그 대사관에 대사가 있는 것처럼 하나님 나라에 대사라는 이름도 있어요. ဆိုတော့ဘောနော်ဟိုကိုရီးယားနိုင်ငံမှာရှိတဲ့ဆိုတော့ဘောနော်ဒီဟိုတန်ယုံကဒီမှာလည်းပဲဘောနော်လာပြီးတော့မှဖွင့်ထားတာရှိရလေအဲဆိုလို့ရှိရင်ကိုယ်စလဲလွတ်ထားရတယ်တန်တမန်လွတ်ထားရတယ်အဲ့တိုင်းပဲဆိုတော့ကယ်တင်ချင်းရထားတဲ့ခရိယန်တွေကိုတန်တမန်ဆိုပြီးတော့မှခေါ်တာလည်းရှိပါတယ် 너희는 그리스도의 향기다, 너희는 그리스도의 편지다라는 이름도 있고요. ဆိုတော့အဲ့နမကောက်တင်းတော့ခရစ်တော်ရဲ့မွေးရနံဖြစ်တယ်တင်းတော့ခရစ်တော်ရဲ့စာဖြစ်တယ်ဆိုပြီးပြောတာလည်းရှိပါတယ် 자, 그런데 오늘 본문을 보면은 이제 또 하나의 이름이 있습니다. 불려지는 호칭이 ဒါ 있습니다. ဆိုအခုဒီနေ့ဒီကျမ်းပိုင်းအဖြစ်ချက်ပြီးတော့မှခေါ်ထားတဲ့အခေါ်အဝေါ်တစ်ခုပေါ့နော်ရှိတာဖြစ်ပါတယ် 뭐라고 말하고 있습니까? ဘယ်လိုခေါ်ထားရလဲ 그리스도 예수의 ယေရှုခရစ်ထံ၌ 셌다. 군인입니다. 군인. အဲကောင်းသော စစ် စစ်သူရဲ့ဖြစ်တယ် 시뚜. 자, 군인입니다. ဆိုတော့စစ်သူရဲ့ဖြစ်ပါတယ် 자, 우리는 그리스도 예수의 군인들이다, 군사들이다라는 것입니다. ဆိုတော့ကျွန်တော်တို့ကဒီခရစ်တော်ယေရှုထံမှာကောင်းတဲ့စစ်သူရဲ့ပေါ့နော်စစ်သားဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် 그래서 이제 다음 이제 왜 이 주제를 선택을 했냐면 이제 우리가 올해 첫 또 세계교회 연합 집회가 있기 때문에 집회를 앞두고 이 주제를 가지고 좀 말씀을 배워볼까 선택을 했습니다. ဆိုတော့ဒီအကြောင်းအရာကိုဘာကြောက်ပေါ့နော်ရွေးချယ်ရတာလဲဆိုလို့ရှရင်ဆိုတော့တိတ်မကြခင်မှာကျွန်တော်အတင်းတော်သုံးပါပေါင်းပြီးတော့မှပေါ့နော်စံသာတနန်ပြုလုပ်မှလည်းရှိတာဖြစ်တဲ့အတွက်ကြောင့်ဒီအရာကိုပေါ့နော်ရွေးချယ်ပြီးတော့မှဆင်ခြင်ဖို့အတွက်ဖြစ်ပါတယ် 자, 그래서 이제 그 집회를 앞두고 있기 때문에 우리가 가장 중요한 일을 위해서 마음을 모으기 위해서
같이 그리스도의 군사라는 내용으로 같이 이제 말씀을 배워보도록 하겠습니다. So วันนั้นတင်နန်းမတိုင်ခင်ပေါ့နော်ဖြစ်နေတာဖြစ်တဲ့အတွက်ဆိုတော့အရေးကြီးဆုံးသောအမှုတွေကျွန်တော်ရဲ့စိတ်လုံးသားတွေကိုပေါ့နော်စုစည်းနိုင်အောင်ပြီးတော့ပြင်းပြတဲ့စိတ်ဖြစ်အောင်လည်းပဲပေါ့နော်ဒီအကြောင်းအရာလေးလာဖို့ဖြစ်ပါတယ် 교회 학교 봉사를 한 10여 년 정도를 이제 했습니다. ဆိုတော့ကျွန်တော်လူငယ်အရွယ်တုန်းကဒီ Sunday School ဘိုင်းမှာပေါ့နော်ဟို10နှစ်ဝန်းကျင်ဒီပါလောက်ပေါ့နော်ဟိုဒီတင်တဲ့အရာမျိုးလုပ်ခဲ့ပါတယ် 이제 특히 그 5세, 6세, 7세 그러니까 학교 들어가기 전 아이들 그 유치부 아이들과 한 4, 5년 정도를 같이 이제 어울리면서 또 하나님 말씀을 같이 배우면서 봉사했던 적이 있는데요. ဆိုတော့ကျောင်းမတက်ခင်ပေါ့နော်ကျောင်းမတက်ခင်အသက်ဟိုမှာကျတော့9နှစ်6နှစ်9နှစ်အရွယ်ပေါ့နော်မူဂျိုကလေးလို့ပြောတယ်ဆိုတော့အဲ့ဒီအရွယ်တွေကိုပေါ့နော်တင်ခဲ့တာမျိုးစားဖြစ်ပါတယ် 그때 아이들이 지금은 애 엄마 아빠가 다 됐더라고요. ဒါပေမဲ့အဲ့ကလေးတွေကအခုတော့ဟိုကလေးမအေးကလေးဖေတွေဖြစ်နေပါပြီ 그래서 이제는 반말도 못합니다. ဆိုတော့အခုသူတို့လက်လွတ်စပယ်သွားပြောလို့မရအောင် 제 무릎에서 놀던 아이들이었는데 ဆိုတော့တစ်ချိန်တော့ကတော့ကျွန်တော်ဒူးအောက်မှာပေါ့နော်ကစားခဲ့တဲ့ကလေးတွေ 아이고 안녕하세요 자매님. ဆိုတော့အခုကျတော့မင်္ဂလာပါညီမ 아이고 형제님. ဆိုတော့ညီကိုဆိုပြီးသွားနှုတ်ဆက်ရတာ 어느덧 다 일꾼이 되어 ဆို 있었습니다. တော့ပြီးတော့အသင်းတော်ထဲမှာလည်းပဲဘောနော်အစီကံကောင်းတွေ 자, ဖြစ်နေပါ 그때 တယ် 그 아이들과 불렀던 찬양이 기억이 납니다. ဆိုတော့အဲ့တုန်းကအဲ့ဒီဘောနော်ကလေးတငယ်နဲ့ဆိုခဲ့တဲ့တခြင်းကိုအောက်မေ့မိပါတယ် 나는 진군하는 보병이나 말 타는 기병이나 포 쏘는 포병이나 적 위를 나는 공군은 안 돼도 나는 주의 군병 나는 주의 군병 자 이런 가사의 그 찬양을 아이들과 율동과 함께 불렀던 적이 있습니다. ဆိုတော့ဘောနော်ဘယ်လိုမျိုးသားလဲဆိုလို့ရှိရင်ဆိုတော့ဘောနော်ငါဒါတငယ်ချင်းတွေနဲ့အတူဘောနော်ဟိုပြန်တက်တဲ့ဘောနော်အကောင့်တွေလိုလည်းဖြစ်နိုင်တယ်မြင်းကဲတို့လည်းပဲဘောနော်ဖြစ်နိုင်တယ်ဆိုတော့ပြီးတော့အထက်မှာဘောနော်ပြန်ဝဲတာတွေလည်းလုပ်တယ်ဒါပေမဲ့လည်းပဲဆိုတော့အဲ့ဒါတွေချက်ငါဘောနော်ဖရားရဲ့စစ်သူရဲ့ဖြစ်တယ်စစ်သူရဲ့ဖြစ်တယ်ဆိုပြီးတော့မှဒီဆိုခဲ့တဲ့အရာဖြစ်ပါတယ် 자 나는 진군하는 보병이나 진군한다는 것은 이렇게 적진을 향해서 탁탁 발을 맞춰서 구령을 붙여서 나가는 걸 말하는 겁니다. ဆိုဘောနော်ငါခါရဲဘောနော်ဟိုခါခြေကိုညှိပြီးတော့မှဘောနော်ပြေးရတဲ့သူလိုမျိုးစား 말 타는 기병, 말 타는 기병이나 ဆိုဘောနော်ပြီးတဲ့ခါမှာဘောနော်မြင်းကိုစီးသွားတဲ့အရာမျိုးတို့ 뒤에서 포를 적군을 향해서 쏘는 포병이나 ဆိုပြီးတော့နှောက်ကနေပြီးတော့မှဘောနော်ခါရဲဒီရန်သူကိုပစ်တာမျိုးတို့ 적 위를 휙 날라서 막 폭탄을 떨어뜨려서 하는 그 공군은 안 돼도 ဆိုဘောနော်ပြီးတဲ့ခါမှာဟိုဘောနော်ရန်သူတွေကိုကြည့်ပြီးတော့မှအပွားနေပြန်သွားတဲ့အရာမျိုးဘောနော်အဲ့လိုမျိုးတော့မလုပ်နိုင်ပေမဲ့ 나는 그런 군인은 아니고 ဆိုငါအဲ့လိုမျိုးစားစစ်သူတွေတော့မဟုတ် 그런 군대는 안 돼도 ဆိုအဲ့လိုမျိုးသူတော့ဘောနော်မဖြစ်နိုင်ပေမဲ့ 나는 주의 군병이다. ဆိုငါကတော့ဖရားရဲ့စစ်သူ 나는 ဖြစ် 주의 တယ် 군병이다. ဆိုငါဖရားရဲ့ 자 그렇게 아이들과 함께 찬양을 했었는데 그 아이들이 정말 주의 군병들이 다 되어 있더라고요. ဆိုလိုမျိုးကလေးနဲ့အတူဘောနော်ချီးမွမ်းတဲ့အရာကိုလုပ်ခဲ့တယ်ဆိုအခုကြည့်တော့တကယ်လက်တွေ့မှာတကယ်စစ်သူရဲတွေဖြစ်နေဆိုတာတွေ့ရတယ် 자 교회에서 일꾼이 되어 있었습니다. ဆိုအတင်းတော်ထဲမှာဘောနော်တကယ်အမှုဆောင်ကောင်းတွေဖြစ်နေပါတယ် 자 우리는 그리스도의 군인들이라는 겁니다. ဆိုတော့အခုလည်းကျွန်တော်တို့ကခရစ်တော်ရဲ့စစ်သူရဲတွေဖြစ်တယ်ဆိုတာဖြစ်ပါတယ် 자 이 본문은 그것을 우리에게 말하고 있습니다. ဆိုတော့ကြောင့်ဖတ်သွားတဲ့ဂျမိုက်ကအဲ့ဒါကိုဘောနော်ဖော်ပြနေတယ် 군인들이다. ဆိုတော့ဘောနော်ခရစ်ယာန်နေရာဆိုလို့ရှိရင်စစ်သူရဲဖြစ်တယ် 자 일반인들과 군인들과는 전혀 다릅니다. အဲ့ဆိုတော့ဘောနော်ဒီတိုင်းပုံမှန်လူနဲ့စစ်သူရဲဆိုတာမတူဘူးလေဟုတ်တယ်မလား 이 옷도 다르고 အဝတ်အစားဝတ်စင်ပုံလည်းမတူဘူး 행동도 다르고 အမူအကျင့်လည်းမတူဘူး 말투도 다르고 စကားပြောဆိုလည်းမတူဘူး 정신도 다를 거예요. ဆိုတော့ခံယူချက်လည်းမတူဘူး 생각도 다릅니다. တွေးလည်းမတူဘူး 일반인들과 전혀 다른 우리는 그리스도 예수의 군인들이다라는 겁니다. ဆိုတော့အခုလည်းပုံမှန်လူရန်စားတွေနဲ့မတူတဲ့ကျုံးတို့ကဆိုလို့ရှိရင်ဖရားရဲ့ပေါ့နော်ခါရဲ့ဒီစစ်သူရဲတွေဖြစ်ပါ 자, တယ် 모든 나라에 다 군인들이 있습니다. ဆိုတော့နိုင်ငံတိုင်းမှာ 자 စစ်သူရဲ 미얀마도 ရှိ 군인이 ပါပဲ 있죠? မြန်မာပြည်မှာလည်းပဲရှိတာပဲလေစစ်သားတွေ 가끔가다
이 전투기가 휙 하고 막 엄청난 굉음을 나면서 지나가는 것을 듣게 됩니다. ဆိုဘောနော်တစ်ခါတည်းဆိုရင်စစ်လင်တွေဘောနော်ခါတဲ့အတန်ကျဲကြီးနဲ့ပြန်သွားတဲ့အရာတွေကိုဘောနော်ကြားရပါတယ် 이제 군인차를 타고 다니면서 군복을 입고 다니는 군인들을 보게 됩니다. ဆိုဘောနော်ပြီးတဲ့ခါမှာစစ်ကားကိုစီးသွားတယ်ဘောနော်စစ်ဝတ်စုံတွေကိုဝတ်ပြီးတော့မှစီးသွားတာတွေလည်းတွေ့ရပါ 제가 တယ် 처음에 미얀마에 왔었을 때는 군인들을 자주자주 봤어요. 여기저기서. ဆိုဘောနော်ကျွန်တော်ဆက်စမြန်မာပြူလာတော့ကဆိုလို့ရှိရင်နေရာအနှံ့မှာဘောနော်စစ်သားတွေကိုမကြာခဏတွေ့ရပါတယ် 총을 들고 무장하고. စတနက်ကင်ပြီးတော့မှခါရဲဘောနော်ဟိုသူတို့ကိုသူတို့တေချာဝတ်ဆင်ထားပြီးတော့မှ 지금은 이제 그런 모습이 아주 적어졌습니다. ဒါပေမဲ့အခုတော့အဲ့ဒါတွေကတော်တော်လေးကိုဘောနော်ရှားပါသွားပြီဖြစ်ပါတယ် 모든 나라에는 나라를 지키는 또 방어하는 그런 군인들이 있습니다. ဆိုတော့နိုင်ငံတိုင်းမှာနိုင်ငံကိုကာကွယ်စောင့်ရှောက်တဲ့စစ်သူရဲတွေဆိုတာဘောနော် 자 ရှိပါတ 그렇다면 ယ် 우리는 어느 나라에 속한 군인입니까? ဒါဆိုကျွန်တော်ကဘယ်နိုင်ငံနဲ့ဆိုင်တဲ့စစ်သူရဲတွေလဲ 네? 자 우리는 하나님 나라에 속한 군인들이죠. ဆိုတော့ကျွန်တော်ကဖျားသခင်နိုင်ငံနဲ့ဆက်ဆိုင်တဲ့စစ်သူရဲတွေဖြစ်ပါတယ် 우리는 그리스도에게 속한 군인들인 겁니다. ဆိုတော့ကျွန်တော်ကခရစ်တော်နဲ့ဆိုင်တဲ့စစ်သူရဲတွေဖြစ်တယ် 자 오직 우리의 시민권은 하늘에 있다 ဒါ 그랬습니다. အတွက်ကြောင့်မလို့ဆိုတော့ကျွန်တော်ကဆိုရင်ကောင်းကင်နိုင်ငံသားဖြစ်တယ်ဆိုပြီးပြောရတယ် 자 우리는 그리스도에게 속한 하나님 나라의 군대들이라는 겁니다. ဒါအတွက်ကြောင့်ကျွန်တော်ခရစ်တော်နဲ့ဆိုင်ပြီးတော့မှဖျားသခင်နိုင်ငံရဲ့စစ်သူရဲတွေ 자 우리의 대장은 누구냐면 바로 예수 그리스도이십니다. ကျွန်တော်ဦးဆောင်နေတာကကြတော့သခင်ရှိ 자 그래서 그리스도인들은 하나님의 나라의 깃발 아래 모인 그리스도의 군대들이다 이렇게 말할 수 있는 ဒါ 거예요. အတွက်ကြောင့်မလို့ခရစ်ယာန်နေရာဆိုလို့ရှိရင်ဖျားသခင်နိုင်ငံရဲ့အလံတော်အောက်မှာပေါ့နော်စုဝေးတဲ့သူတွေဖြစ်တယ် 특별히 이 마지막 때에는 더욱더 요구되는 그런 그리스도인에게 불려지는 그런 이름일 수 있다라고 생각을 ဆို 해봅니다. တော့သူတစ်ပြည့်ဒီနောက်ဆုံးသောကာလမှာဆိုတော့ပို့ပြီးတော့တောင်မှာပေါ့နော်ဒီအမီနာမလိုအပ်နေပြီလို့ထင်ပါတယ် 왜냐하면 마지막 때는 더욱더 정신을 차려야 되겠잖아요. ။ဘာကြောင့်လဲဆိုတော့နောက်ဆုံးသောကာလနီးကပ်နေဖြစ်တဲ့အတွက်ကြောင့်ကိုကပို့တတိရှိရမှာဖြစ်တယ်လေ 그래서 이 마지막 때에 자 우리는 그리스도의 군사다. ။ဆိုတော့ကြောင့်ဒီနောက်ဆုံးသောကာလမှာကျွန်တော်တို့ကခရစ်တော်ရဲ့စစ်သူရဲတွေဖြစ်တယ် 하나님 나라의 그 깃발 아래 모인 그리스도 예수의 군대들이다라는 생각을 좀 더 깊이 가지고 살아가야 돼야 될 때라고 생각이 ဆိုတော့ 됩니다. ဖျားသခင်နိုင်ငံရဲ့အလံတော်အောက်မှာပေါ့နော်စုဝေးနေတဲ့စစ်သူရဲကောင်းတွေဖြစ်တယ်ဆိုတဲ့အရာအဲ့ဒါကိုကိုကနဲ့နဲစွာစဉ်းစားဖို့ဖြစ်ပါတယ် 군인들은 졸지 않아요. ။စစ်သူရဲတွေကအိမ်မငိုက်ဘူးနော် 졸면은 어떻게 되는지 아세요? ။အိမ်ငိုက်ဘယ်လိုဖြစ်မယ်ထင်လဲ 머리 박아. 머리 박아 바닥에다가. ။ဆိုတော့နော်ခါတဲ့ဟိုခေါင်းကိုပေါ့နော်ဒီတမန်လင်းနဲ့စောက်ခိုင်းတာဖြစ်ပါတယ် 훈련 받는데 졸아. ။ဆိုတော့နော်အခုလက်ကျင့်မှုလုပ်နေတဲ့အချိန်အိမ်ငိုက်ရလား 누구 튀어나와. ။ဆိုတော့ဘယ်သူထွက်လာခဲ့ 머리 박아. ပြီးရင်ခေါင်းလာဆောက် 바로 그냥 기합을 줍니다. ဆိုတော့တန်းပြီးတော့မှပေါ့နော်အပြစ်ပေးတာဖြစ်ပါတယ် 우리는 무엇을 위해서 싸웁니까? ။ဒါဆိုရင်ကျုံတို့ကဘာအတွက်တိုက်နေရလဲ 모든 나라들은 자기 나라를 방어하기 위해서 지키기 위해서 군인들을 많은 돈을 들이면서 이제 유지합니다. ။ဆိုတော့နော်နိုင်ငံတိုင်းမှာကြည့်မယ်ဆိုလို့ရှိရင်မိမိနိုင်ငံကိုကာကွယ်စောင့်ရှောက်နိုင်ဖို့အတွက်ပေါ့နော်ရက်တည်ပေးနေကြတာဖြစ်ပါတယ် 우리는 무엇을 위해서 싸웁니까? ။ဆိုတော့ဒါဆိုရင်ကျုံတို့ကဘာအတွက်တိုက်ရမှာလဲ 자, 하나님 나라의 확장을 위해서 싸우는 거예요. ။ဆိုတော့ဖျားသခင်ရဲ့နိုင်ငံတိုးတက်ပြန့်ပွားဖို့အတွက်တိုက်ရမှာဖြစ်ပါတယ် 예수님 이 땅에 왜 오셨습니까? ။ဆိုတော့သခင်ရှုဒီလောကကိုဘာကြောင့် 왜 လာလဲ 십자가에 피를 흘려 죽으셨습니까? ပြီးတော့ဘာကြောင့်လောကကတိုင်မှာ 하나님 သွေး 나라를 စီ 세우러 စဉ်ပေးတာ 오셨다고 လဲဖျားသ 말씀하셨어요. ခင်နိုင်ငံကိုထူထောင်ဖို့ 이 땅에 하나님 나라가 세워졌습니다. ဆိုတော့ဒီမြေမှာဖျားသခင်နိုင်ငံ 그리고 하나님 나라가 점점점 확장되어 가고 있는 거예요. ပြီးတော့ဖျားသခင်နိုင်ငံတဖြည်းဖြည်းနဲ့တိုးပွားလာပါတယ် 그 일을 위해서 우리가 싸우는 겁니다. ဆိုတော့အဲ့ဒီအမှုအတွက်ကျုံတို့ကတိုက်ပွဲဝင်နေတာဖြစ်ပါတယ် 너희는 먼저 그의 나라와 그의 의를 구하라 그랬습니다. နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဦးစွာရှာပါဆိုပြီးပြောရတယ် 군인들이 해야 될 가장 우선순위는 나라를 위해서 해야 하는 일이잖아요. ဆိုတော့စစ်သူရဲတွေစစ်သားတွေအနေနဲ့လှုပ်ဖို့လိုအပ်တဲ့အရာကနိုင်ငံတော်အတွက်ဖြစ်ပါတယ် 자기 일은 그 다음인 겁니다. ဆိုတော့မိမိရဲ့အမှုရေမိမိအလောက်ကနောက်မှလုပ်ရ 너희는 တာ 먼저 그리스도 예수의 일을 구하라 그랬습니다.
ဆိုတော့ရှေးဦးစွာခရစ်တော်ယေရှုရဲ့အမှုကိုအရင်လုပ်ရမှာဖြစ်တယ် 너희는 먼저 그의 나라와 그의 의를 구하라. ပြောပြီးသားလေနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေးဦးစွာရှာပါ 자기 일이 먼저가 아니죠. ကိုယ့်အလုပ်ကိုအရင်လုပ်ရမှာမဟုတ်ပါဘူး 우리는 하나님의 군대들입니다. 예수 그리스도의 군사들입니다. ကျွန်တော်ဖျားခင်ရဲ့မနောစစ်သူရဲ့တွေဖြစ်တဲ့သခင်ရွှေ 그래서 စစ်သူရဲ့တွေဖြစ်တယ် 먼저 우리가 해야 될 일이 있는 거예요. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်ဘက်ကအရင်ရှေ့ဦးစွာလုပ်ရမယ့်အလုပ်စွာရှိပါတယ် 군사로서 စစ်သူရဲ့တရားအနေနဲ့ 바로 하나님 나라를 확장시키는 일을 해야 되는 겁니다. ဆိုတော့ကဖျားခင်ရဲ့နိုင်ငံတိုးတက်ပြန့်ပွားအောင်လုပ်တဲ့အမှုဖြစ်ပါတယ် 자, 하나님 나라가 천국이잖아요. ဆိုတော့ဖျားခင်ရဲ့နိုင်ငံကောင်းကင်နိုင်ငံမလား 자, 이 세상에 천국이 이루어지도록 해야 됩니다. အဲ့ဆိုဒီလောကမှာကောင်းကင်နိုင်ငံပြည့်ဝလာအောင်လုပ်ရမှာဖြစ်ပါတယ် 한 영혼이 구원받으면 그 영혼 속 깊이 이제 하나님을 주인으로 모시고 그리고 그 사람은 하나님께 속하게 되고 하나님 나라가 한 영혼이 구원받게 되면 확장되어져 가는 거예요. ဆိုတော့ဝိညာဉ်တစ်လုံးကကယ်တင်ခြင်းပေါ့နော်ရလာတယ်အဲ့ဒါဆိုလို့ရှိရင်ဆိုတော့နော်ခါရဖျားခင်ကသူ့အတွက်ပေါ့နော်သခင်ဖြစ်သွားမှာဖြစ်တယ်ပြီးတော့ဖျားနဲ့ဆိုင်တဲ့သူဖြစ်ပြီးတော့မှဖျားရဲ့နိုင်ငံပို့ပြီးတော့တိုးပွားလာတယ်လို့ပြောလို့ရပါတယ် 자, 하나님 나라가 많이 확장이 됐잖아요. ဆိုတော့အခုကြည့်မယ်ဆိုရင်လည်းဖျားခင်နိုင်ငံကတော်တော်လေးပေါ့နော်ကိုကျေပြည့်နေဖြစ်ပါတယ် 처음에 시작은 아주 미비했습니다. 미미했습니다. ဆိုတော့နော်ပထမအစပိုင်းမှာတော့မေးမိန်ခဲ့ပါတယ် 아주 작았죠. ဆိုတော့အရင်ကသင်းငယ်ခဲ့တယ်လေ 제가 처음에 왔었을 때 이제 이 클라이프 목사님 집에 몇 명이 모였어요. 몇 명. ဆိုတော့ကျွန်တော်ဆက်ဆက်လာတော့ကဆရာခလိုက်တို့အိမ်မှာဘယ်နှစ်ယောက်လေးပဲပေါ့နော်စုဝေးခဲ့တာဖြစ်ပါတယ် 그때 있었던 분도 여기 있어요. ဆိုတော့အဲ့တုန်းကရှိတဲ့သူတွေအခုလည်းဒီမှာရှိတယ် 그런데 거기서부터 시작해가지고 지금 현재는 어떻게 됐습니까? ဆိုတော့ဒါပေမဲ့အဲ့ဒီချိန်ကစခဲ့တာအခုလက်ရှိဘယ်လိုဖြစ်သွားပြီလဲ 클라이프 목사님 한 분이셨는데 지금은 전도인이 11명이 됐습니다. ဆိုတော့အစပိုင်းမှာဆရာခလိုက်တစ်ယောက်တည်းပဲရှိခဲ့တာလေအခုဆိုရင်အမှုတော်ဆောင်ကြီးပဲ17ယောက်ရှိသွားပြီဖြစ်ပါတယ် 조금 있으면 전도인 훈련생 8명이 들어오게 됩니다. ဆိုတော့ပြီးတော့နောက်သိမ့်မကြဘူးကျန်းစာကျောင်းသားအနေနဲ့10ယောက်ဝင်လာတော့မှာဖြစ်ပါတယ် 그리고 지금은 이제 10개 교회가 됐습니다. ဆိုတော့ပြီးတော့ကျွန်တော်အသင်းတော်လည်းပဲ10ပါးရှိသွားပြီ 조금 ဖြစ်တယ် 있으면 때때구도 교회로서 2월 1일부터 시작하게 될 겁니다. ဆိုတော့အခုသိမ့်မကြဘူးဒီ2လပိုင်းတစ်ရက်နေ့မှာတက်ကူးမှာပေါ့နော်အသင်းတော်အနေနဲ့အစပြုတော့မှာဖြစ်ပါတယ် 처음에 모였던 사람들 중에 구원받지 못했기 때문에 떠났던 사람들이 많아요. ဆိုတော့ဘောနော်အစပိုင်းစုဝေးတဲ့သူတွေထဲမှာကတင်ချင်းအသေးချာမဖြစ်ပဲနဲ့ပျောက်သွားတဲ့သူတွေတော့ဘောနော်များစွာရှိခဲ့ပါတယ် 그런데 끝까지 붙어 있었던 사람들은 확실하게 구원받았고 지금 아주 귀하게 기둥이 되어서 쓰임 받고 있습니다. ဆိုတော့ဒါမဲ့လည်းပဲဘောနော်ဆက်ပြီးတော့မှကြံခဲ့တဲ့သူတွေအနေနဲ့ကြတော့ကတင်ချင်းလည်းပဲအတိအကျအခိုင်မာဖြစ်တယ်ပြီးတော့အသင်းတော်ထဲမှာအဖို့တန်စွာနဲ့တိုင်ဖြစ်ပေါ်တော့ 그중에 ရည်ကြည်နေဖြစ်ပါ 전도인으로 တယ် 세움 받은 사람들도 있어요. ဆိုတော့အဲ့ထဲမှာအမှုတော်ဆောင်ပြည့်တင်မြောက်ချခံရတဲ့သူတွေလည်းရှိပါ 그분들을 တယ် 통해서도 계속 구원의 역사가 나타납니다. ဆိုတော့သူတို့အဖြစ်လည်းပဲစက်တိုင်းဒီကတင်ချင်းအမှုအထင်ရှားနေတယ် 하나님이 함께 하시는 거죠. ဆိုတော့ဒါပါလေဖျားခင်အတူပါရှိရ 하나님 ဆိုတာ 함께 일하고 계시는 거죠. ဖျားခင်ကအတူအလုံးလုံးနေဆိုတာဖြစ်တယ် 그래서 현재는 지금 구원받으신 형제 자매들만 해서 약 500명 가까이 됩니다. ဆိုတော့အားကြောင့်မလို့အခုပြန်တွက်ကြည့်ရင်ကဲတချင်းရထားတဲ့ညီကိုမောင်နှမတွေပဲစုစုပေါင်းဆို900ဘောနော်ဝန်းကျင်မှာရှိနေဖြစ်ပါတယ် 교회 다니는 사람 500명이 아닙니다. ဆိုတော့ဖျားเจ้าဒီတိုင်းလာတက်တဲ့သူအယောက်900မဟုတ် 예수 ဘူး 믿는 နော် 사람 500명이 아니에요. သခင်ယေရှုကိုယုံတဲ့သူ900လို့ပြောတော့မဟုတ် 확실히 ဘူး 거듭난 အ 사람들. တိအကျဒုတိယမူဖွား 확실히 ခြင်းရ 구원받은 တဲ့ 사람들. အတိအကျကဲတချင်းရတဲ့သူ 그런 사람들을 통해서 주님이 일을 하시는 ဆို 겁니다. တော့သူတို့အဖြစ်ဖျားကအလုံးလုံးနေရလဲဖြစ်ပါတယ် 왜냐하면 그들이 군사들이기 때문입니다. ဆိုတော့ဘာကြောင့်လဲဆိုရင်သူတို့ကစစ်သူရဲတွေဖြစ်တဲ့အတွက်ကြောင့် 일반인들과 달라요. ဆိုတော့ဘောနော်ပုံမှန်လူနဲ့မတူဘူး 생각과 달라요. 생각이 စဉ်းစားတာလည်းမ 다릅니다. တူ 삶의 ဘူး 목적이 အ 다릅니다. သက်ရှင်နေတဲ့ရည်ရွယ်ချက်လည်းမတူဘူး 정신도 달라요. ဆိုတော့ခံယူချက်လည်းမတူ 눈빛도 ဘူး 달라요. မျက်လုံးအရောင် 말하는 게 달라요. စကားပြောတာလည်းမ 행동하는 게 တူ 달라요. ဘူးစိတ်ကြံပြုမှုမှုလည်းမတူဘူး 일반인들과 구원받지 않은 사람들과 다르다 이 말입니다. ဆိုတော့ဘောနော်ပုံမှန်လူတွေကတည်းချင်းမရတဲ့သူတွေနဲ့မတူဘူးဆိုတာကိုပြောချင်တာဖြစ်တယ် 확실하게 구원받은 한 사람을 통해서 교회가 하나가 생기는 거 봐요. 저는 경험을 했습니다. ဆိုတော့အတိအကျကတည်းချင်းရတဲ့သူတစ်ယောက်အဖြစ်အသင်းတော်အထိဖြစ်လာတယ်ဆိုတဲ့အရာကျွန်တော်အသက်တွေ့နေပါတယ်အနီးကပ်မှလည်းတွေ့နေရတယ် 그는 정말 군인이었습니다. ဆိုတော့ဘောနော်သူတို့ကြည့်မယ်ဆိုရင်တကစ်စစ်သူရဲနဲ့တူပါတယ် 그 군인 한 사람이 한 교회가 되는 거예요. ဆိုတော့အကြောင်းအဲ့လိုစစ်သူရဲတယောက်သာရှိအသင်းတော်တစ်ပါးဖြစ်လာတယ်
네피도 교회가 그랬고 ဆိုတော့နေပြီးတော့အသင်းတော်လည်းအဲ့လိုပဲဖြစ်တယ် 짜운공 교회가 그렇고 ဆိုတော့ចောင်းကုန်းအသင်းတော်လည်းအဲ့တိုင်းပဲ 우리 교회 모든 교회가 다 거의 그래요. ဆိုတော့ပြောမယ်ဆိုရင်ကျွန်တော်တို့အသင်းတော်တော်တော်လေးနီးပါးကအဲ့ပုံစံအတိုင်းပဲဖြစ်ပါတယ် 한 사람입니다. 한 사람. ဆိုတော့တစ်ယောက်တော်သူ 정말 그리스도 예수의 좋은 군사 한 사람. ဆိုတော့ခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့တစ်ယောက်တော်သူရှိဖို့ဖြစ်တယ် 그들을 통해서 주님이 일하시는 걸 봤어요. ဆိုတော့အဲ့လိုမျိုးစားသူတွေအဖြစ်သခင်ဖျားအလုပ်လုပ်တယ်ဆိုတာကိုမြင်ရပါတယ် 지금도 계속 일하고 계십니다. အခုလည်းစစ်တိုက်အလုပ်လုပ်နေတာပဲ 때 떼고 보십시오. ဆိုတော့တက်တက်ကူလည်းကြည်ပါ 그 교회가 어떻게 시작이 됐습니까? ဆိုတော့ဘယ်လိုမျိုးအစပြုလာတာလဲ 지금은 벌써 30명이 넘어요. ဆိုတော့အခုဆိုရင်မနော်ဟိုတင်းတန်းနေပါလို့30လောက်ရှိနေပြီဖြစ်တယ် 그거 아세요? အဲ့ဒါကိုသိပါသလား 하나님이 일하시는 겁니다. ဆိုတော့ဒါပါလေဖျားသခင်အလုပ်လုပ်နေတယ်ဆိုတာ 하나님이 ပါ 함께 လေ 하시는 거예요. ဆိုတော့ဖျားကအတူပါရှိရ 거기 ဖြစ်တယ် 전도인이 있어서 그렇게 된 게 아닙니다. ဆိုတော့အဲ့မှာအမှုတော်ဆောင်ရှိနေလို့လည်းအဲ့လိုဖြစ်လာတာမဟုတ်ဘူး 그리스도 예수 좋은 군사가 있었기 때문에 그렇게 된 ဆို 겁니다. တော့သူတို့ထဲမှာခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့စိတ်သက်ရှိရသူရှိလို့ 일반인들만 있다면 절대 그런 일은 일어나지 않아요. ဆိုတော့ဘောနော်အဲ့လိုမျိုးမဟုတ်ရင်ဒီကိစ္စလည်းဖြစ်လာမှာမဟုတ်ဘူးလေ 우리는 하나님 나라를 위해서 있는 겁니다. 하나님 나라를 확장시키는 일을 위해서 싸우는 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဖျားသခင်ရဲ့နိုင်ငံဘောနော်တိုးပွားဖို့အတွက်တိုက်ပွဲဝင်နေတာဖြစ်ပါတယ် 한 영혼이 구원받으면 하나님 나라가 그만큼 더 확장되어져 가는 거예요. ဆိုတော့ဘောနော်ဝိညာဉ်တစ်လုံးကယ်တင်ခြင်းရလာပြီးအဲ့ဆိုရင်အဲ့ပေါ်မှာဖျားရဲ့နိုင်ငံလည်းပို့ပြီးတော့ကျေပြန့်လာတာဖြစ်တယ် 이 땅에 하나님 나라가 세워지면 하나님이 오시는 겁니다. ဆိုတော့ဒီမြေမှာဖျားရဲ့နိုင်ငံကျေပြန့်ပြီးဆိုရင်ဖျားပြန်လာတာ 그리고 ဖြစ်တယ် 하나님 다 데려가시는 ဆို 겁니다. တော့ပြီးတော့ဖျားကပြန် 그리고 이 ခေါ်သွားမှာ 세상을 ဖြစ်တယ် 불러 싹 태워버리는 ပြီးတော့ 겁니다. ဒီလောကကိုမီးနဲ့ဖြစ်စီပလိုက်မှာဖြစ်ပါတယ် 그런데 그 날이 얼마 남지 않았다는 걸 အဲ့ 아셔야 လို 돼요. မျိုးလို့တော့မဲနေရဘလောက်မှမကြံတော့ဘူးဆိုတာကိုသိဖို့လိုတယ် 하나님만이 아시는 그 하나님만의 계획하신 그 충만한 수가 거의 다 차가고 있다는 사실을 아셔야 ဆိုတော့ 됩니다. ဖျားသခင်တပါးတည်းသာသိတယ်ပေါ့နော်အဲ့စုံလင်တဲ့အရေးအတွက်ကပြည့်ကန်ပြီးဖြစ်နေပြီဆိုတဲ့အရာကိုကျွန်တော်တို့သိဖို့လိုပါတယ် 우리가 하나님의 군대에 이 땅에서 예수 그리스도의 좋은 군사로서의 삶이 사실은 얼마 남지 않았습니다. ဆိုတော့နော်ကျွန်တော်ကဆိုလို့ရှိရင်ဖျားရဲ့စစ်သူရဲ့တရားအနေနဲ့ပေါ့နော်အသက်တာကိုရှောက်လန်းရမယ့်အချိန်လည်းဘယ်လောက်မှမကြံတော့ပါဘူး 전 세계적으로 얼마나 치열하게 전쟁이 일어나고 있는지 ဆို 아세요? တော့အခုတစ်ကမ္ဘာလုံးအတိုင်းအတာရတိုက်ပွဲတွေဆိုလည်းပြင်းပြင်းထန်ထန်ဖြစ်နေ 영적 တယ် 전쟁입니다. 지금 ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲဖြစ်ပါတယ် 여러분들은 정말 그리스도 예수의 좋은 군사들입니까? ဒါဆိုရင်ညီကိုမောင်မတို့ဟာတကယ်ပဲခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့ဖြစ်နေလား 군인이에요? တကယ်ပဲစစ်သားဖြစ်ပြီလား 하나님 나라에 정말 속했습니까? ဆိုတော့ဖျားသခင်နိုင်ငံနဲ့အမှန်တကယ်ဆိုင်တဲ့သူတွေဖြစ်ပြီ 하나님과 함께 싸우고 있습니까? ဆိုတော့ဖျားနဲ့အတူတိုက်ပွဲဝင်ရရှိလား 영적 전쟁터 속에 있습니까? ဆိုတော့ဘောနော်ဝိညာဉ်ပိုင်းဆိုင်ရာစစ်မြေပြင်မှာကိုကရှိနေသလား 우리가 구원을 받는 즉시 하나님 나라를 위해서 싸우는 예수 그리스도의 좋은 군대에 그 바로 들어가게 된다라는 사실을 아셔야 ဘော 됩니다. နော်ကျွန်တော်ကတဲ့ချင်းရတာနဲ့တပြိုင်နက်တည်းပဲသခင်ယေရှုခရစ်ရဲ့ကောင်းသောစစ်သူရဲ့စီးရင်ထဲမှာဝင်သွားပြီဆိုတာကိုဘော 자, နော်သိဖို့လိုပါ 교회는 တယ် 바로 대장 되신 예수님과 함께 하나님 나라를 위해서 싸우는 군대들이라는 걸 아셔야 돼요. ဆိုတော့အသင်းတော်ဆိုတာကဘောနော်ဥဆောင်နေတဲ့သူဘောနော်သခင်ယေရှုနဲ့ဘောနော်ကိုရီးယားအတူပေါင်းပြီးတော့မှတိုက်နေတယ်ဆိုတာကိုသိဖို့လိုပါတယ် 자, 교회를 가장 정확하게 깨달으신 분이 사도 바울이십니다. ဆိုတော့အသင်းတော်နဲ့ပတ်သက်ပြီးတော့မှအတိအကျအသေးချာနားလည်ခဲ့တဲ့ပုဂ္ဂိုလ်ကတမန်တော် 자, ပေါ် 교회가 무엇이다라는 것을 사도 바울은 계속 서신서에 말씀하고 있습니다. ဆိုတော့တမန်တော်ပေါ်လို့ဆိုရင်အသင်းတော်ကဘယ်လိုမျိုးအရာဖြစ်တယ်လဲဆိုတာကိုသူခရစ်ဝင်ကျမ်းတွေထဲမှာတောက်လျှောက်ဖော်ပြထားပါတယ် 자, 신앙생활은 교회 생활입니다. ဆိုတော့ယုံကြည်သူအသက်တာဆိုတာလည်းပဲအသင်းတော်ထဲမှာ 교회가 ရှောက်လန်းတဲ့အသက် 무엇인지를 တာဖြစ် 모르는 တယ် 사람은 신앙생활을 실패할 수밖에 없는 거예요. အဲဆိုတော့အသင်းတော်ကဘာမှမသိဘူးဆိုရင်ယုံကြည်သူအသက်တာကိုရှုံးနေမှာဖြစ်ပါ 자, တယ် 에베소서가 가장 교회에 대해서 잘 설명하고 있는 성경입니다. ဆိုတော့အေဖေဩဝါဒစာထဲမှာကြည့်မယ်ဆိုရင်လည်းပဲအသင်းတော်နဲ့ပတ်သက်ပြီးတော့မှပေါ့နော်အသေးချာရှင်းပြထားတာ 자, ဖြစ်ပါတယ် 에베소서 1장. အေဖက်တစ်ကိုကြည့်အောင်အေဖက်ခန်းကြီး1
1장 3절부터 5절까지 말씀을 먼저 읽겠습니다. ဖာဖက်ကန်ကြီးကျေအငယ်3ကနေ5ကိုရေဖတ်ရအောင် 자, 여기에 창세전에 우리를 예정하고 우리를 택했다라는 말이 나옵니다. ဆိုတော့ဒီမှာကဘာမတီမရှိမိကြတဲ့ဆိုတော့ဘောနော်ကျွန်တော်ရွေးကောက်ခဲ့တယ်ဆိုတဲ့အရာဘောနော်ပါ 그런데 잘못 알고 있는 분들은 이 우리를 개인을 적용해서 그렇게 이해합니다. ဆိုတော့ဒါနဲ့ပတ်သက်ပြီးတော့မှဘောနော်ဟိုလွဲမစွာစဉ်းစားတဲ့အရာပါလဲဆိုရင်ငါတို့ကိုလို့ပြောထားတဲ့ဟာကိုတစ်ယောက်စာအနေနဲ့ပြန်ပြီး 자, တော့စဉ်းစားရ 그렇게 ဖြစ်ပါတယ် 성경을 해석하게 되면 하나님은 어떤 사람은 천국 가기로 이미 정해놓고 택했고 어떤 사람은 지옥 가기로 이미 정해놓고 택했다라는 말이 돼버리는 ဆို 겁니다. တော့ဘောနော်အဲ့လိုမျိုးတစ်ယောက်စာအနေနဲ့အတလွဲပြန်ယူတာမျိုးစားဘောနော်ဖြစ်မယ်ဆိုလို့ရှိရင်ဆိုတော့ဖခင်ကဘသူ့ကိုကြတော့ဘောနော်ကေရီချင်းရပြီးကောင်းကင်နိုင်ငံဝင်နိုင်ဖို့အတွက်သတ်မှတ်ထားတယ်ဘသူ့ကိုကြတော့ငရေတဲ့သွားဖို့သတ်မှတ်ထားတယ်အဲ့လိုမျိုးစားပြန်ပြီးတော့မှယူတာဖြစ်ကုန်ပါတယ် 어떤 한 사람이 교회에 찾아와서 이제 예배에 참석하게 되면 당신은 하나님이 예정하셨기 때문에 하나님이 택했기 때문에 이렇게 교인이 된 거라고 말을 합니다. ဆိုတော့ဘောနော်ဥမာလူတစ်ယောက်ကအသင်းတော်ကိုလာတယ်ပြီးတော့ဝုပြုကိုးကွယ်မှုအစီအစဉ်တွေမှာဘောနော်လာပြီးတော့မှပါဝင်တယ်အဲ့လိုမျိုးပါဝင်ပြီးဆိုရင်အသင်းကတော့ဖခင်ကဘောနော်တင်းကိုရွေးကောက်ထားတာဖြစ်တဲ့အတွက်ကြောင့်မလို့တင်းကရောက်လာတယ်ဆိုပြီးတော့မှအဲ့လိုမျိုးပြောပါတယ် 그럼 안 택한 사람도 있다라는 얘기잖아요. အဲ့ဆိုရင်သူတို့ဆိုလိုတဲ့သဘောကဘာလဲရွေးကောက်ခြင်းမခံရတဲ့သူတွေလည်းရှိနေဆိုတဲ့သဘောလေ 그럼 하나님이 처음부터 지옥 가기로 결정해 놓은 사람도 있다란 말이 되는 겁니다. အဲ့ဆိုသဘောကဖခင်ကအစကတည်းကဘသူတွေကိုတော့ငရေသွားမယ်လို့သတ်မှတ်ထားတဲ့ပုံစံမျိုးပေါ့နော်သွား 자, ပြီးတော့ 그렇게 တက်ရောက်တော့ 성경을 ဖြစ်တယ် 적용시키면 성경은 다 틀어져 버리는 겁니다. ဆိုတော့အကေအဲ့ပုံစံမျိုးကျမ်းစာကိုကြည့်ရင်ကျမ်းစာအကုန်ချော့ကုန်မှာဖြစ်တယ် 하나님은 한 사람도 멸망치 않고 다 회개하여 구원에 이르기를 원하신다고 ဆိုတော့ဖ 말씀합니다. ခင်ပြောရပြီးသားလေတယောက်တောင်မှပျက်စီးခြင်းတို့မရောက်ဘဲနဲ့အကုန်ကိရိချင်းတို့ရောက်ဖို့အလို 하나님은 ရှိ 이 တယ်ဆိုတာ 세상을 사랑하사 독생자를 주셨다고 ဆိုတော့ဖ 말씀합니다. ခင်ကဒီလောကကိုချစ်တဲ့အတွက်ကြောင့်ဘာရီတို့သားတော်ပေးခဲ့လို့ပြောတာပါတယ် 모든 사람이 영생 얻기를 원하신다고 ဆို 말씀합니다. တော့လူအပေါင်းကိုထာဝရအသက်ရစေခြင်းနဲ့ဆိုပြီးပြောတာတယ် 그 성경 말씀과 다 충돌이 되는 겁니다. အဲ့ဆိုရင်ဒီပုံစံမျိုးသွားရှိရင်အဲ့ဖော်ပြတဲ့ကျမ်းပိုက်တွေနဲ့အကုန်တလွဲတွေဖြစ်ကုန်တော့မှာလေ 자, 하나님은 개인을 택하신 게 아니라 교회를 택하셨다고 말씀하고 있는 ဆို 거예요. တဲ့ကြောင့်ဒီငါတို့ဆိုတာကတစ်ယောက်စာတစ်ယောက်စာအပေါ်မှာပေါ့နော်ရွေးကောက်တယ်လို့ပြောတာမဟုတ်ဘူးငါတို့ဆိုတာကအသင်းတော်ပြောတာဖြစ်ပြီးတော့အသင်းတော်ကိုရွေးကောက်တယ်လို့ပြောတာဖြစ်ပါတယ် 교회는 구원받은 사람들이 함께 모여 복음을 위해서 합력하고 수고하고 희생하는 연합체가 바로 교회입니다. ဆိုတော့အဲ့မှာကရချင်းရထားတဲ့သူတွေကဧဝံဂေလိတရားအတွက်စိတ်လုံးတလုံးတဝရဲဖြစ်ပြီးတော့မှပေါ့နော်ပေါင်းဖက်ပြီးတော့မှလှုပ်ဆောင်နေတဲ့အစုဝေးရှိမှာဖြစ် 이 တယ် 교회는 창세전에 삼위일체 하나님이 이 교회를 세우기로 작정을 하셨던 겁니다. ဆိုတော့ပြီးတော့အသင်းတော်ဆိုတာလည်းပဲဘောနော်ကဘာမတီမရှိမိကြတဲ့သုံးမတဆူဖယားကတိဆောက်မယ်ဆိုပြီးတော့ဘောနော်သတ်မှတ်ထားပြီးသားဖြစ်ပါတယ် 그래서 교회를 택하시고 교회를 예정하셨다라는 거예요. ဆိုတော့ကြောင့်အသင်းတော်ကိုရွေးကောက်တာဖြစ်တဲ့အသင်းတော်ကိုကြိုပြီးတော့မှစီစဉ်ထား 그럼 그 교회 안에 어떻게 들어올 수 있느냐라는 겁니다. အဲ့ဆိုတော့အဲ့ဒီအသင်းတော်တွေကိုဘယ်လိုဝင်နိုင်မလဲဆိုတဲ့အရာဖြစ်ပါတယ် 자, 그래서 하나님이 구원을 계획하셨고 계획하신 구원을 예수님이 십자가에서 완성을 하셨던 겁니다. ဆိုတော့ကြောင့်ဘောနော်ဖျားကဟိုအသင်းတော်ကိုပေါ့ပြင်ဆင်နေပြီးတော့ကတိချင်းနဲ့ပတ်သက်တဲ့အစီအစဉ်ကိုဆွဲပြီးတော့မှပေါ့နော်ပြင်ဆင်သွားတာမျိုး 하나님의 뜻은 독생자 예수 그리스도가 십자가에 이 세상 모든 죄를 지고 심판받아 죽는 거였습니다. ဆိုပြီးတော့ဖျားသခင်ရဲ့အလိုတော်ကဘာလဲဆိုရင်တပါးရီတော်သားတော်ဖြစ်တဲ့သခင်ယေရှုကလောကတိုင်မှာအသွေးစီစဉ်ပြီးအသေးခံနေရ 그래서 ဖြစ်ပါတယ် 예수님은 독생자 대신 예수님은 이 세상 모든 죄를 지시고 십자가에서 피 한 방울 남기시 싹 쏟아주시고 이 세상 모든 사람을 대신해서
대속하는 일을 하셨습니다. 이루셨습니다. 자, 이트자므로 특히 슈알레베 저번에 가레디 바리도 따로 특히 슈아슬로신 또 어토이리 시즌 베레 비레 카마디 로카오 휘노 베레 알로고 보너 로베케라 지바레. 그리고 부활 승천하셨고 이제 성령을 보혜사를 보내주셨습니다. 자, 비로 이마 탐욕대 야시비로마 다시노 윈인도 우비사시아 앞에 실로베케라 지바레. 그 성령께서 복음이 역사되는 곳, 정확히 하나님의 말씀이 증거되는 곳에서 함께 일하시잖아요. 자, 비로 다시노 윈인도 알레베 디피아의 무보너 친샤의 니야마 아티자 디웅리자 뼈내는 니야마 보너 알로로데스라 두야바레. 그래서 이제 회개하고 구원받기를 원하는 그 사람 심령 속에 역사하셔서 복음의 말씀을 믿게 하시고 구원하는 일을 하시는 겁니다. 자, 나운다야 비로마 디케리 친디야오 보너 용지လက်ခံတဲ့ 두의 에테마 보너 디웅리디야오 보너 아카이마 용지나 로베라 지바레. 그래서 구원은 하나님이 해주시는 거예요. 자, 그래서 케리친야 피아스킨 백가 그리고 로베. 구원은 하나님의 선물입니다. 비로 케리친야 피아스킨 앞에လက်ဆောင် ဖြစ်တယ်. 그래서 구원받은 사람이 이 교회에 이제 참여가 되는 겁니다. 자, 그래서 케리친야 လာပြီဆိုလို့ရှင်ဘောနော်အသင်းတော်ထဲမှာကိုကပါဝင်တဲ့သူတစ်ယောက်ဘောနော်ဖြစ်သွားပါတယ်. 그래서 복음을 믿고 성령의 인치심을 받아서 이 주님의 몸된 교회에 참여되어지도록 그렇게 예정하고 그렇게 택해놨다라는 거예요. ဆိုတော့ဧဝံဂေလိတရားကိုယုံကြည်ပြီးတော့မှတရှင်သောဝိညာဉ်တော်ရဲ့တစိတ်ခတ်ခြင်းကိုခံရတယ်ပေါ့နော်အဲ့ဒီအချိန်မှာဆိုတော့အသင်းတော်ထဲမှာကိုကပါဝင်တဲ့သူတစ်ယောက်အဖြစ်ဘုရားကငကိုကလေးကသတ်မှတ်ပေးထားဖြစ်ပါတယ်. 그런데 자신이 거절하고 받아들이지 않으면 끝까지 거부하게 되면은 결국은 참여되지 못하고 이뤄져 버리는 ဆို 겁니다. တော့ဒါပေမဲ့မိမိကအဲ့ဒါကိုညင်းပယ်တယ်လက်မခံဘူးပေါ့နော်အဆုံးတိုင်အောင်အဲ့လိုပဲလုပ်နေမယ်ဆိုလို့ရှိရင်တော့အဲ့ဒီကောက်ချစ်ခင်ရဆိုတဲ့အချိန်မှာကိုကမပါတော့ဘူးလေ. 그래서 이 교회 안에는 하나님의 피로 영원한 속죄함을 받은 성령의 인치심을 받은 구원받은 사람들이 이 교회의 구성원이 되고 이 교회의 구성원 안에는 유대인이나 이방인이나 상관없이 하나가 되는 겁니다. ဆိုတော့ကြောင့်မလို့အသင်းတော်ထဲမှာဖခင်ရဲ့အသွေးတော်အဖြစ်ရွေးနှုတ်ခြင်းခံရတဲ့သူတရှင်တော်ဝိညာဉ်တော်တစိတ်ခတ်ခြင်းခံရတဲ့သူဆိုတော့အဲ့လိုမျိုးသားဘုန်းတော်ကယ်ခြင်းရတဲ့သူတွေရှိနေမှာဖြစ်တယ်ဆိုတော့ပြီးတော့အသင်းတော်ထဲမှာကြည့်မယ်ဆိုရင်ယူဒလူမျိုးပဲဖြစ်ဖြစ်တပါးမျိုးသားပဲဖြစ်ဖြစ်ပေါ့နော်ရောထွေးပြီး 그래서 တော့ 이 교회에 주님이 머리로 계시고 구원받은 사람은 이 한 몸 된 교회 안에 지체로 연결되어서 이 한 몸 안에 참여되어지는 거예요. ဆိုတော့ကြောင့်မလို့အသင်းတော်ထဲမှာဖခင်ကဥကောင်းနေနဲ့ရှိနေမယ်ကယ်ခြင်းရထားတဲ့သူတွေကြတော့ဘုန်းတော်ခန္ဓာမှာရှိတဲ့အင်္ဂါတွေလိုပဲပေါ့နော်ဆက်နွယ်ပြီးတော့မှရှိနေမှာဖြစ်ပါတယ်. 자, 1장 22절 23절 읽겠습니다. ဆိုတော့ခန်းကြီးကြီးအငယ်20နဲ့23ဖခင်ဒီဖက်ခန်းကြီးကြီးအငယ်20နဲ့23자, 교회는 그의 몸이다 그랬습니다. တင်းတော်ကဘုန်းတော်သူ့ရဲ့ကိုယ်ဖြစ်ပါတယ် 자, 교회는 만물 위에 있다고 ဆိုတော့ 말씀하십니다. တင်းတော်ကခတ်သိမ်းသောအရာတွေရဲ့အထက်မှာရှိ 자, တယ် 교회 위에는 이제 머리 대신 주님이 계시는 ဆို 거예요. တော့အတင်းတော်ရဲ့အပေါ်မှာတော့ဥကောင်းဖြစ်တဲ့ခရစ်တော်ပဲရှိရဖြစ်ပါတယ် 그래서 머리 대신 주님을 받들고 있는 이제 한 몸이 바로 교회인 겁니다. ဒါကြောင့်ဥကောင်းဖြစ်တဲ့သခင်ဖျားကိုမတ်တီပေးရတဲ့ဘုန်းတော်ကိုယ်ခန္ဓာတစ်ခုဖြစ်ပါတယ် 그래서 13절 14절 ငယ် 보겠습니다. 73 하시겠습니다. 74လေးကြည့်အောင်73 74ဖျား 진리의 말씀 곧 구원의 복음을 듣고 믿어서 성령의 인치심을 받은 사람들이 교회입니다. 교회에 참여되어지는 겁니다. ဧဝံဂေလိတရားဒီဟူသောတမန်တရားကိုကြားနာပြီးတော့မှပေါ့နော်ယုံကြည်တဲ့သူဟာဆိုလို့ရှင်
ဂရိတော်နေရှင်နဲ့တန်ရှင်တော်ဝိညာဉ်တစ်စိတ်ခတ်ချင်းခံရတယ်ပြီးတော့အဲ့လိုလူတွေပဲအသင်းတော်ဖြစ်ပါတယ် 그러면 이 구원의 복음의 핵심 내용이 뭐예요? အဆိုရှင်ဧဝံဂေလိတရားနဲ့ရှင်နဲ့ဒီကတဲ့ချင်းအကြောင်းကဘာကိုပြောတာလဲ 바로 7절이죠. အငယ်ခုနှစ်ဖြစ်ပါ 같이 တယ် 읽겠습니다. ခုနှစ်ကိုလည်းဖတ်ရအောင်ခုနှစ်နဲ့ရှစ် 자, 이것이 우리가 듣고 믿은 구원의 복음의 핵심입니다. ဆိုတော့ဒီအရာကကျွန်တော်ကြားနာပြီးတော့မှယုံကြည်ခဲ့တဲ့ဧဝံဂေလိတရားရဲ့အဓိကအချက်ပဲဖြစ်ပါတယ် 2000년 전에 십자가에 흘린 그 예수님의 피가 뜨겁게 우리에게 다가오잖아요. ဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း2000ကစီစဉ်ခဲ့တဲ့သခင်ဖျားရဲ့အသွေးအဆိုရင်အခုလည်းကျွန်တော်ပေါ်မှာပူလောင်စွာနဲ့ပေါ့နော်တောက်လောင် 지금도 စွာနဲ့ 살아서 ခံ 그 စား 피가 ရ 우리를 တယ် 적시고 있고 적셨던 겁니다. ဆိုတော့ဘောနော်အဲ့ဒီသွေးကအခုထိအသက်ရှိနေပြီးတော့မှကျုံတို့ကိုဘောနော်ခါတဲ့ဟိုဖုံးလွှမ်းပေးနေတာဖြစ်ပါတယ် 단번에 우리가 그래서 천국에 당당하게 들어갈 수 있도록 해주신 겁니다. ဆိုတော့တခါတည်းနဲ့ကောင်းကင်နိုင်ငံကိုရဲရင်နဲ့ဝင်နိုင်အောင်ဘောနော်လုပ်ပေးထားဖြစ်ပါတယ် 구원은 죄사함이지 않습니까? ကယ်တင်ခြင်းဆိုတာအပြစ်ဖြေလို့ဖြစ်တယ် 죄사함으로 말미암는 구원을 알게 하리니 ဆိုတော့အပြစ်ဖြေ၍ကယ်တင်ခြင်းတို့ရောက်နိုင်ကြောင်းကိုဆိုပြီးပြောတာပါတယ် 우리의 모든 죄가 바로 염소와 송아지의 피로 아니하고 오직 자기 피로 그의 피로 말미암아 구속 곧 죄사함 영원한 죄사함을 받았으니 ဆိုတော့ကျွန်တော်တို့အပြစ်ရှိသမျှအတွက်ဟိုစိတ်အသွေးနွားအသွေးနဲ့လည်းမဟုတ်လေမိမိရဲ့အသွေးတော်အဖြစ်ထာဝရရွေးနှုတ်ခြင်း 자, ကို 그 တော့ပေးခဲ့တာ 사실이 ဖြစ်ပါတယ် 믿어지게 하시는 분이 바로 성령님이신 ပြီး 겁니다. တော့အဲ့အမှန်တရားကိုယုံကြည်နိုင်အောင်လုပ်ပေးတာလည်းပဲသက်ရှင်တော်ဝိညာဉ်တော်ဖြစ်တယ် 머리로 안다고 되어지는 것이 아니지요. ဆိုတော့ခေါင်းနဲ့သိတယ်ဆိုပြီးတော့မှရတာမဟုတ်ပါ 머리로 ဘူး 정확히 알고 믿고 받아들일 때 이 영혼의 구원이 이루어지는 겁니다. ဆိုတော့အရင်ဆုံးတော့ခေါင်းနဲ့ပေါ့နော်တေချာသိဖို့လိုတယ်အဲ့ဒါမှပဲဝိညာဉ်မှာပေါ့နော်လက်ခံနိုင်မှာဖြစ်ပါတယ် 그때 이제 이 교회에 이미 창세전부터 예정하신 택하신 이 교회 안에 우리가 들어오게 되는 거예요. 참여되어지게 되는 ဆို 겁니다. တော့အဲ့ဒီအချိန်မှာဘောနော်ဟိုကြိုတင်ပြီးတော့မှပြင်ဆင်ပေးထားတဲ့ရွေးကောက်ထားတဲ့အသင်းတော်ထဲမှာကျွန်တော်တို့ကပါဝင်ခွင့်ရတာဖြစ်ပါတယ် 그래서 교회는 완전한 생명체입니다. ဆိုတော့အဲ့အတွက်ကြောင့်အသင်းတော်ဆိုတာကစုံလင်တဲ့သက်ရှိလို့ပေါ့နော်ပြောလို့ရပါတယ် 한 사람인 거예요. ဆိုတော့လူတစ်ယောက်နဲ့တူတာဖြစ်တယ် 머리는 주님이시고 ဦးခေါင်းကတော့သခင်ဖျားဖြစ်တယ် 몸에는 많은 지체가 있는 것처럼 구원받은 사람 각각의 개개인은 전부 다 다양하고 다릅니다. ဆိုတော့ဘောနော်ခန္ဓာမှာအင်္ဂါအမျိုးမျိုးရှိတယ်လို့ပဲလေကယ်တင်ခြင်းရတဲ့သူတွေကိုကြည့်ရင်လည်းအဲ့တိုင်းပဲပုံစံအမျိုးမျိုးပေါ့နော်ရှိနေမှာဖြစ်ပါတယ် 다 연결되어서 지체를 이루고 있습니다. ဆိုတော့ဒါပေမဲ့အကုန်လုံးအချိတ်ဆက်မိပြီးတော့မှခန္ဓာကိုယ်တစ်ခုဖြစ်နေပါတယ် 그래서 한 몸이 된 거예요. ဆိုတော့တကူတည်းဖြစ်နေတယ် 자, 13절부터 18절까지 같이 읽겠습니다. ငယ်73ကနေ18အထိလည်းတူတူပါဖေဟာ 아, 2장입니다. 2장. ခန်းကြီး2ရောက်ပါပြီနော်ခန်းကြီး2အငယ်73မှ18 자, 그리고 21절과 22절도 같이 읽겠습니다. 17 20လည်းဆက်ဖေဟာ 자,
12절에 보면은 그때 너희는 그리스도 밖에 있었고 이스라엘 나라 밖의 사람이라 약속의 언약들에 대하여 외인이요 세상에서 소망이 없고 하나님도 없는 자였다라고 말하고 있습니다. 선니체마 변지인 토카 테노디 크리스토고 mati 이드라 아빠운 테나이 모윈 그디도 빠도 브레니 디아로니 미사이 멸린 짐시 로카나이 피아메 니자디고르가 아미자로. 자, 구원받기 전에는 우리는 공중의 권세 잡은 자를 따라서 죄 가운데 살다가 죽으면 영원히 지옥 갈 그런 운명이었던 겁니다. 저는 게리치미야 그냥 솔루션 모강요 소야레 만메엘 아마 원어 디두자 에피디오 줄룸비로마 아따시네 에스로 띵에 도함에 진이 피케바레. 우리는 그리스도 밖에 있었던 겁니다. 자, 뼈면서 크리스토네 마사이네 들이 피케바레. 그래서 하나님의 언약들에 대해서는 아무 상관없는 사람들이었던 겁니다. 자, 비로 피아예 디브레니네 빠따비올레 바마 마사이네 들 피케레. 하나님이 없었습니다. 자, 수라가 피아마 바레다 답피바레. 그래서 하나님 없는 사람에게는 소망도 없는 거예요. 자, 피아마 마바라 멸린절레 무시바우. 세상 사람들이 소망하는 것은 그거는 꿈에 불과한 겁니다. 자, 그 로컬루리 멸린절 차례 소레 아야리야 되게는 잘 에이먼네. 이루어질 수 없는 헛된 꿈이죠. 자, 되게는마 삐와 말라나이네 보노. 구름 잡는 꿈 같은 거 없습니다. 땡고 도비로 판석대 아야네 두바레. 그것을 소망이라 할 수 없죠. 자, 아라오 멸린절 소비로 땀말루미야. 죽은 소망입니다. 멸린치 아띠리 피바레. 이 세상이 망할 때 함께 망할 소망이죠. 자, 디로카 삐시 아두 삐시 도함에 그런 것들이 어떻게 소망이 될 수 있습니까? 아라리오 불로 자, 멸린절 일시적인 것들은 소망이 될 수 없습니다. 자, 보나 드딩가 아야소라가 멸린절 산 소망, 아따시네 멸린절 하나님이 우리에게 피바레. 주신 소망이 있는 거예요. 아라가 페야피레 아야 피바레. 하나님이 계시는 사람에게 소망이 있는 거예요. 자, 피아드키 바레 따따피 멸린칠. 하나님이 없는 사람은 소망도 없는 겁니다. 피아드키 머시 멸린칠 엠시. 자, 이제는 우리가 그리스도의 피로 하나가 됐다. 자, 다음에 구조로 아수의 피아의 에투이로 앞이 드수레 피도아비. 우리가 하나가 되어서 새 사람이 되었다. 자, 보나 tlong도아레 피비로마 루들레 피도아비 바레. 구원받은 사람은요, 통하는 게 있어요. 자, 깨티 친야리 두레야 떼양네 떼양 보노 호ပြန်လဲ ဆက်နွယ်လို့ ရတာ ရှိပါတယ်. 자, 안 맞는 것 투성입니다. 자, 보나 မကြိုက်တာ 떼양네 떼양 뭐라진 မကြိုက်တာကတော့တပုံတစ်ခေါင်းရှိမှာဖြစ်တယ်လေ. 뭐가 맞아요? ဒါပေမဲ့ဘယ်ပိုင်းကတော့ကြိုက်မလဲ? 같이 함께 할 만한 것들이 서로 찾아보면은 하나도 없는 거예요. အတူလှုပ်ဆောင်လို့ရနိုင်မယ့်အရာကိုလိုက်ပြီးရှာရင်တော့တွေ့မှာမဟုတ်ဘူး. 그런데 구원받았던 이유 한 가지만으로 하나가 딱 돼버립니다. ဒါပေမဲ့လည်းကတိချင်းရထားတယ်ဆိုတဲ့အကြောင်းရင်းတစ်ချက်တည်းနဲ့လုံးတဝရဖြစ်နိုင်ပါတယ်. 하나님이 같습니다. ဆိုတော့နော်ဖျားသခင်တူတယ်လေ. 주님이 같아요. သခင်ဖျားလည်းတူ 성령이 တယ် 같아요. တရှင်တော်ဝိညာဉ်တူတယ် 믿음이 같아요. ယုံကြည်ခြင်း 소망이 တူတယ် 같아요. မျှော်လင့်ခြင်းတူတယ်. 그러니까 하나가 딱 돼버리는 겁니다. အဲ့အတွက်ကြောင့်လုံးတဝရ 나머지 ဖြစ် 거는 နိုင်တယ်. 하나도 안 맞아도 상관없어요. ဆိုတော့ကျန်တာတွေတစ်ခုမှမကိုက်လည်းပြဿနာ 그런 မရှိ 것들은 ဘူး. 맞춰줘 갑니다. အဲ့ဒါတွေကညှိယူသွားလို့ရတယ်. 그리고 참고 이해하고 ဆိုတော့အတိခံပေးလိုက်နားလေပေး 받아주고 လိုက် 용서하고 လက်ခံပေးမယ်ခွင့်လို့ပေးမယ်. 서로 맞춰가 버려 그냥. အဲ့လိုမျိုးနဲ့ညှိယူသွား 그런 လို့ 건 별로 중요한 게 아니기 တကယ် 때문입니다. ကြတော့အဲ့ဒါတွေက 더 အရေး 크고 ကြီးတာ 중요한 မ 것이 ဟုတ်ဘူး. 하나이기 때문에 ပို့ပြီးတော့မှကြီးမားပြီးအရေးကြီးတာ 하나가 ကြ 딱 တစ်လုံးတစ်ဝတည်း 되는 ဖြစ်တယ်လေ. အဲ့ဆိုကျန်တဲ့အပိုင်းလဲတစ်လုံးတစ်ဝတည်းဖြစ်လို့ရတယ်. 외국에 나가서요. 이제 어떤 한 사람이 찾아와서 당신들 그리스도인입니까? ဆိုတော့ရစ်ချာကိုဘောနော်သွားတာဖြစ်တယ်အဲ့ချိန်မှာလူတယောက်လာရှာပြီးတော့မှအတင်းတော့ခရိယန်ဒီလား 예, 저 그리스도인입니다. ဟုတ်ပါတယ်ခရိယန်ဖြစ်တယ် 근데 구원받은 사람들은 거기서 멈추지 않아요, 질문이. ဒါပေမဲ့တကယ်ကယ်ချင်းရတဲ့သူတွေကမေကွန်းအဲ့မှာပဲ 한 ပြီး 걸음 သွား 더 တာမ 나가죠? ဟုတ်ဘူးလေနောက်တစ်စစ်တက်တော့မယ် born again 크리스찬? တကယ်ပဲဘောနော်ဒုတိယမွေးဖွားခြင်းရ 자, တဲ့ခရိယန် 구원받은 လားဆိုပြီးတော့ 그리스도인이냐가 더 물어봅니다. ဆိုကယ်ချင်းရတဲ့ခရိယန်လားဆို 예, ချက်မိမှာဖြစ်တယ် 저는 거듭났습니다. ဟုတ်ပါတယ်ကျွန်တော်ကတော့ဒုတိယမွေးဖွားခြင်းရပြီ 거기서 끝나지 않죠? မပြီးသေးဘူးเนาะအဲ့မှာ 어떻게 구원받았죠? ဘလို့ကယ်ချင်းရတာလဲ 물어보면은 예, 하나님이 예정하신 대로 교회 안에 들어오는 방법이 있잖아요. ဆိုတော့အဲ့လိုမျိုးမေးတဲ့အခါမှာဖခင်ကသတ်မှတ်ထားတဲ့နီလန်အတိုင်းအသင်းတော်ထဲမှာပေါ့နော်ရောက်နေတဲ့သူကရှိမှဖြစ်တယ် 제가 복음의 말씀을 들었습니다. ဆိုတော့ကျွန်တော်ကဧဝံဂေလိတရားကိုကြားနာခဲ့ရတယ် 그리고 제가 예수님의 피로 영원한 속죄를 받았습니다.
ဆိုပြီးတဲ့အခါမှာမနတခင်ရွှေအတွေ့တော်အဖြစ်ထာဝရရွေးနှုတ်ခြင်းကိုခံစားထားရပါတယ် 단번에 죄 씻음을 ဆို 받았습니다. တခါတည်းနဲ့အပြစ်တွေကိုစေကြောခြင်းခံခဲ့ရ 자, တယ် 그 간증을 딱 들으면은 그렇게 기뻐하는 ဆို 겁니다. အလို့တသိခံချက်မျိုးကိုကြားရရင်အယံဝမ်းမြောက်မှာဖြစ်တယ် 오, 그때서 이제 브라더 그러는 거예요. ဆိုတော့အဲ့ချိန်ကျမှ နား အာ ရဲ့ ညီ 형제요. ကိုဆိုပြီးတော့မှငါညီကိုပဲဆိုပြီး 그렇게 တော့ 기뻐하고 반가워합니다. ဝမ်းမြောက်ပြီးတော့မှပျော်ရွှင်မှာဖြစ် 하나가 ပါတ 딱 ယ် 돼버리는 거예요. ပြီးတော့လုံးတဝရဲဖြစ်နိုင်မှာဖြစ်တယ် 말도 안 통해. စကားလည်းမပေါက်ပါ 문화도 ဘူး 달라. ယဉ်ကျေးမှုလည်းမတူဘူး 성격도 달라. အကျင့်လည်းမတူဘူး 아는 지식적인 수준도 달라. ဆိုတော့နော်တိတက်နေတဲ့ပညာအရေးချင်းလည်းမတူဘူး 모든 게 다 달라요. ဆိုတော့အဖက်ဖက်ကနေတူမှာမဟုတ် 그래도 ဘူး 그냥 하나가 돼버리는 ဒါပေ 거예요. မဲ့လည်းလုံးတဝရဲဖြစ်ပါတယ် 왜 그렇습니까? ဘာကြောက်လဲ 그런데 통하지 않는 사람이 있어요. ဒါပေမဲ့တယောက်နဲ့တယောက်ဆက်နွယ်လို့မရတဲ့သူရှိတယ် 구원받다고 말을 하는데 ကတိချင်းရတယ်လို့တော့ပြောတယ် 같은 식구라는 느낌이 안 들어. ဘာနော်တမိသားစုတည်းပါဆိုတာကိုခံစားလို့မရဘူးအပြန်လည်ဆက်နွယ်လို့မရဘူး 그런 사람들이 있는 겁니다. ဆိုတော့အဲ့လိုမျိုးသားသူတွေလည်းရှိရဖြစ်ပါတယ် 하나가 된 겁니다. 하나가. ဆိုတော့တလုံးတဝတည်းဖြစ်သွားတာဖြစ်တယ် 그래서 구원받은 사람들끼리 연결이 되어서 이 하나님의 거하시는 초소 교회가 지어져 가고 있는 겁니다. ဆိုတော့ကြောက်ကတိချင်းရတဲ့သူတွေအဖြစ်ဆိုတော့ဘာနော်ဖခင်ကကျင်းဝမဲ့အရက်ကိုဘောနော်တိဆောက်နေတာဖြစ်ပါတယ် 교회는 십자가가 달린 건물이 아닙니다. ဆိုတော့အတင်းတို့လူပြောရင်လောကကတိုင်ချိတ်ဆွဲထားတဲ့အဆောက်အဦကိုပြောတာမဟုတ်ပါဘူး 하나님이 거기에 거하시는 게 아니에요. ဆိုတော့အဲ့လိုအဆောက်အဦမျိုးမှာဖခင်နေတာလည်းမဟုတ်ဘူးလေ 어디에 거하십니까? ဆိုဘယ်လိုနေရာမျိုးမှာနေမှာလဲ 구원받은 사람들 속에 거하시는 ဆို 거예요. တော့ကတိချင်းရတဲ့သူတွေရဲ့အထ 그래서 က်မှာနေတာ 구원받은 ဖြစ်တယ် 사람들이 이어져서 하나님이 거하시는 초소가 지금 예비되어져 가고 있는 ဆို 겁니다. တော့ကတိချင်းရတဲ့သူတွေအဖြစ်ဖခင်ကကျင်းဝမဲ့အရက်ကိုပြင်ဆင်နေတာဖြစ်ပါတယ် 그래서 한 사람이 구원을 받으면은 교회가 더 확장되어져 가는 거예요. ဆိုတော့ကြောင့်လူတစ်ယောက်ကတိချင်းရလာပြီ 하나님 ဆိုရင် 나라가 တင်း 더 တော်က 확장되어져 ပို့ပြီးတော့ 가는 မှ 겁니다. ဟိုတိုးပွားလာတယ်ဖခင်သခင်နိုင်ငံပို့ပြီးတော့တိုးပွားလာတာဖြစ်ပါတယ် 이 하나님이 계획하신 이 교회가 이 성전이 거의 지어져 가고 있어요. ဆိုတော့ဖျားသခင်အစီအစဉ်ဆွဲထားတဲ့ဘောနော်ဒီဗိမ္မာန်တော်ကိုတိဆောက်ပြီးစီးခံဒီဘောနော်ဖြစ်ပါတယ် 그거 아셔요? အဲ့ဒါကိုသိပါသလား 자, 전체적으로 보면은 그렇고 작게 보면은 이렇게 교회가 이렇게 양곤 교회, 양곤에 있는 구원받은 사람들의 교제, 구원받은 사람들의 모임, 교제 이게 이제 교회입니다. ဆိုတော့ဘောနော်ခြုံပြီးတော့မှကြည့်မယ်ဆိုရင်တော့အဲ့လိုမျိုးပြောလို့ရတယ်အသေးစိတ်ပြန်ပြီးတော့မှခွဲကြည့်မယ်ဆိုလို့ရှိရင်ဆိုတော့အခုဒီမှာလည်းပဲဘောနော်ရန်ကုန်မှာရှိတယ်ဘောနော်ဖခင်ရဲ့အသင်းတော်ဆိုပြီးတော့မှပြောလို့ရပါတယ် 쉐비다의 교회가 있고 ဆိုတော့ရှိပိသားမှာဆိုလို့ 구원받은 ရှိရင် 사람들의 모임 있잖아요. ဆိုတော့ပြောချင်တာကတိချင်းရတဲ့သူတွေအစုဝေး 미양곤에도 있고 မြေယန်ကုန်းမှာလည်း 따이찌도 ရှိတယ် 있고 တိုက်ကြီးမှာလည်းရှိတယ် 짱공도 있고 네피도도 있고 နေပြည်တော်မှာလည်း 라피타도 ရှိတယ် 있고 빤따나 쫑표도 있고 ဆိုတော့လက်ပွတ်တာပန်းတော်ကြုံပြော 그죠? ဟုတ်တယ်မလား 근데 그것이 다 연결돼서 또 교회가 되는 겁니다. ဆိုတော့အဲ့ဒါတွေအကုန် ဟာ ဆက်ပြီးတော့မှတစ်ခုတည်းအသင်းတော် 한몸 တစ်ခုတည်းဖြစ်တယ်တခဏတည်းဖြစ်တယ် 한국에도 있고 ဆိုတော့ကိုရီးယားမှာလည်းရှိမယ် 일본에도 있고 ဂျပန်မှာ 미국에도 လည်း 있고 ရှိမယ်အ 있죠? မေရိကန်မှာလည်းရှိတယ် 다 있을 겁니다. ဆိုတော့ရှိမှာပဲဖြစ်တယ် 이어져서 ဆို 한 몸이 되어가는 거예요. တော့အဲ့ဒါတွေအကုန်လုံးပေါင်းပြီးတော့တခဏတည်းဖြစ်တယ် 자 그렇게 지어져 가느니라 그랬습니다. ဆိုတော့ဘောနော်အဲ့လိုမျိုးနဲ့တိဆောက်သွားတာဖြစ်ပါတယ် 자 23장 20절 21절 읽어보겠습니다. ခန်းကြီး23 3장 20절 21절 3နော်အခန်းကြီး3 20 21 같이 읽겠습니다. ဒီလိုကဖေအောင် 자 여기 교회 안에서와 그리스도 예수 안에서를 동일하게 썼습니다. ဆိုတော့ဘောနော်ဒီမှာအသင်းတော်အဖြစ်ဆိုတဲ့အရာကိုယေရှုခရစ်အဖြစ်ဆိုပြီးတော့လည်းပြောတာပါတယ် 예수 그리스도 안이 어디냐? ဆိုတော့တခင်ရှုရဲ့ထဲကပဲ 예수님이 어디 계시냐? တခင်ရှုကဘယ်မှာရှိတာလဲ 교회 안에 계신다는 거예요. အသင်းတော်ထဲ၌ရှိ 교회 တယ် 안에 머무는 것이 예수 그리스도 안에 거하는 거라는 ဆို 겁니다. တော့အသင်းတော်ထဲမှာရှိနေတာကယေရှုခရစ်ထဲမှာရှိနေတယ်ဆိုတာဖြစ်ပါတယ်
너희는 내가 일러 준 말로 이미 깨끗하게 했으니 너희는 내 안에 거하라. ဆိုတော့သင်တို့သည်ငါဟောပြောသောစကားအဖြစ်ယခုပင်ရှင်းလင်းလျက်ရှိကြပြီးငါ၌ 너희가 ကြည်နေ 붙어 ကြ 있으면 တော့ 절로 열매를 맺고 ဆိုတော့သင်တို့တွေ့ကပ်ပြီးရှိမယ်ဆိုရင်အလိုလျောက်တည်ရတည်လာမယ် 그러나 그렇지 못하면은 밖에 버리고 말라진다. ဆိုတော့လိုမျိုးမဟုတ်ရင်တော့အပြင်ကိုစွန့်ပစ်ချခံရ 사람들에게 ပြီးတော့ 발피움을 당한다. တွေ့သွားမယ်လူတွေရဲ့နေချေခြင်းကိုခံရမယ် 결국 불태워진다 그랬습니다. ဆိုတော့နောက်ဆုံးမိရှုခြင်းခံရမှာဖြစ်ပါတယ် 자, 그 안이 어디냐 말이에요. 예수 안이. ဒါဆိုအဲ့သခင်ရှုအထဲကဘာမှလဲ 내 안이 어디냐 ဆိုတော့ 말입니다. ငါ၌ဆိုတာဘယ်နေရာကိုပြောတာ 여기 လဲ 교회 아닌 겁니다. အသင်းတော်၌ဖြစ်ပါတယ် 교회는 뭐예요? အသင်းတော်ဆိုတာဘာလဲ 구원받은 그리스도인들의 교제가 교회예요. 교회. ဆိုတော့ဘနောကတိချင်းရထားတဲ့သူတွေရဲ့မိတ္တဟာယာကအသင်းတော်ပဲဖြစ်ပါတယ် 그 안에 누가 계십니까? အဲ့ဒီမှာဘယ်သူရှိမလဲ 우리 가운데서 역사하시는 능력이 계시는 거예요. ဆိုတော့ကျွန်တော်ထဲမှာအလုံးလုံးနေတဲ့တကိုးထင်ရှားနေတဲ့ပုဂ္ဂိုလ်ရှိရဖြစ်ပါတယ် 바로 성령님이 계시는 ဆို 겁니다. တော့တရှင်တော်ဝိညာဉ်တော်ရှိနေရဖြစ်တယ် 예수님이 구원을 완성하시고 부활승천하신 이후에 성령 보혜사를 보내주셨습니다. ဆိုတော့ဘနောတခင်ရှုအသေးခံနဲ့ထမြောက်ပြီးသွားတဲ့နောက်မှာဒီဘနောဥပစ္ဆဆရာ 하나님의 영, 진리의 영. ဆိုတော့ဖခင်ရဲ့ဝိညာဉ်ဖြစ်တဲ့တမန်တရားရဲ့ဝိညာဉ် 영원한 영입니다. ဆိုတော့ထာဝရတည်မြဲတဲ့ဝိညာဉ်ဖြစ်ပါတယ် 삼위일체 되신 삼위의 ဆို 하나님이십니다. တော့သုံးပါးတဆူဖခင်သခင်လည်းဖြစ်ပါတယ် 그 하나님 어디 계셔요? ဒါဆိုအဲ့ဖခင်သခင်ဘာမှရှိနေတယ်လဲ 어디서 능력으로 역사하십니까? ဆိုတော့ဘယ်နေရာမှာတကိုးတော်အားဖြင့်လှုပ်ရှားနေတယ်လဲဆိုတာ 교회 안에서. အသင်းတော်ထဲမှာ 그래서 3장은 뭘 말하냐면은 교회 안에는 성령님이 계셔서 역사하시는다 이 말입니다. ဆိုတော့ကြောင့်ဒီအခန်းကြီး3ထဲမှာကျတော့ဘာကိုပြောနေရလဲဆိုလို့ရှိရင်တရှင်တော်ဝိညာဉ်တော်ကအသင်းတော်ထဲမှာသူ့အမှုကိုထင်ရှားစေတယ်ဆိုတဲ့အရာဖြစ်ပါတယ် 교회 안에서 역사하시는 거예요. ဆိုတော့အသင်းတော်ထဲမှာအမှုကိုထင်ရှားစေတာဖြစ်တယ် 하나님의 능력이 예수님 육체로 오신 예수님 안에 머물러 계셨습니다. ဆိုတော့ဘာနာဖျားသခင်ရဲ့တကူကလူစားတီကိုခံပြီးတော့မှကြွလာတဲ့သခင်ရွှေရဲ့အထဲမှာရှိနေတာဖြစ်ပါတယ် 그죠? ဟုတ်တယ်မလား 예수님이 하셨던 일들은 다 하나님만이 하실 수 있으셨던 일인 겁니다. ဆိုတော့သခင်ရွှေလှုပ်ဆောင်ခဲ့တဲ့အမှုတွေအားလုံးကိုကြည့်မယ်ဆိုလို့ရှိရင်လည်းပဲဖျားသခင်သားလင်လုံနိုင်တဲ့အမှုတွေ 그러면 그 예수님이 하셨던 일이 지금 어디에서 일어나고 있습니까? ဒါဆိုရင်အဲ့သခင်ရွှေလုံနေတဲ့အမှုကအခု 그 ဘယ်နေ 능력이 ရာမှာ 어디에 ထင် 머물고 ရှားနေတယ် 계십니까? လဲဒါဆိုရင်ဘယ်မှာကျင်းဝင်နေတယ်လဲဆိုတာ 바로 교회 안에 계십니다. အသင်းတော်ထဲမှာဖြစ်ပါတယ် 우리는 그 교회의 한 지체로서 연결되어서 한 몸을 이루고 있다라는 겁니다. ဆိုတော့ကျွန်တော်ကဘာလို့အဲ့ဒီအသင်းတော်ထဲမှာအင်္ဂါတစ်ခုအနေနဲ့တွေ့ကပ်ပြီးတော့ရှိနေရမှာဖြစ်ပါတယ် 그리고 성령이 역사하시면 어떤 일을 하실까요? ဆိုပြီးတော့တရှင်တော်ဝိညာဉ်တော်ကအလုပ်လုပ်ပြီးဆိုရင်ဘယ်လိုအလုပ်တွေကိုလုပ်မလဲ 먼저 구원받은 사람들을 믿음을 단단히 견고하게 세워가는 일을 하시는 ဆို 겁니다. တော့အရင်ကတည်းချင်းရထားတဲ့သူတွေရဲ့ယုံကြည်ခြင်းယုံကြည်ခြင်းကိုပေါ့နော်ခိုင်ခန့်မြဲမြံလုပ်မှာ 그래서 ဖြစ်ပါတယ် 교회를 장성한 한 훌륭한 일꾼답게 세워가는 온전한 장성한 사람이 되도록 하는 일을 하시는 거예요. ဆိုတော့ဒါကြောင့်သင်တို့အရင်ဆုံးရင့်ကျက်ပြီးတော့မှဖခင်အမှုကိုစောင့်နိုင်နေပေါ့နော်အရွယ်ရောက်တဲ့သူတစ်ယောက်ဖြစ်အောင်လုပ်မှာဖြစ်ပါတယ် 아이가 태어났습니다. ဆိုတော့ကလေးတစ်ယောက်မွေးလာပြီ 그의 아이가 부모의 사랑과 가족의 관심과 부모의 사랑 그리고 그 어머니의 젖을 공급받으면서 무럭무럭 커갑니다. ဆိုတော့နော်ကလေးတစ်ယောက်မွေးလာပြီဆိုရင်သူကမိသားစုတွေရဲ့မေတ္တာမိဘရဲ့မေတ္တာကိုပေါ့နော်အပြည့်အဝခံစားရမယ်ပြီးတော့မိခင်ရဲ့နှိုးရီကိုတောက်ပြီးတော့မှသူကကြီးပြင်းလာမှာဖြစ်ပါတယ် 처음에는 우유를 먹고 나중에는 이유식을 먹다가 나중에 밥을 먹다가 딱딱한 것도 먹죠. ဆိုတော့နော်ပထမပိုင်းမှာတော့ဒီမိခင်ရဲ့နှိုးရီကိုပဲပေါ့နော်တောက်မယ်အဲ့ရနေပြီးတော့မှပေါ့နော်အစာအပြော့လေးတွေစားလာတဲ့အရာနောက်လဲကြောက်ရောမာကြောတဲ့အစာတွေအထိပါပေါ့နော်စားလာတော့မှာဖြစ်ပါတ 뼈가 ယ် 막 자랍니다. ဆိုတော့အယိုးတွေလည်းပဲကြီးလာတော့မယ် 튼튼하게 됩니다. ဆိုတော့ပြီးတဲ့ခါမှာတောင့်တင်းလာမှာဖြစ်တယ် 그 키와 지혜가 자랍니다. ဆိုတော့သူ့ရဲ့အရက်နဲ့သူ့ရဲ့ဉာဏ်ပညာလည်းပဲကြီးပြင်းလာတော့မယ် 그러면서 이제 일을 합니다. အဲ့လိုနဲ့အလုပ်တွေလုပ်လာတော့မယ် 맨날 도움만 받다가 ဆိုတော့တစ်ချိန်ကတော့အကူအညီပဲယူခဲ့ 자기 တာ 몫을 하다가 ဆိုတော့ဘောနော်အလုပ်ကနေပြီးတော့မှကိုလိုရမယ့်ဟာကိုလုပ်တယ် 나중에는 남을 도와줘요. နောက်လဲကျတော့သူတစ်ပါးကိုပါကူညီတော့မှာဖြစ်တယ် 일꾼이 되어가는 겁니다. ဆိုတော့ဆိုလိုရာကအမှုဆောင်ကောင်းအစီကံကောင်းဖြစ်လာတော့မယ် 교회도 똑같은 거예요. အသင်းတော်လည်းအဲ့တိုင်းပဲ 그 일을 성령님이 하시는 겁니다. ဆိုတော့အဲ့အလုပ်ကိုတရှင်တော်ဝိညာဉ်တော်ကလုပ်တာဖြစ်ပါတယ် 교회를 점점 장성한 한 성장한 온전한 사람으로 세워가는 일을 하시는 겁니다. ဆိုတော့ဘောနော်အသင်းတော်ကိုတဖြည်းဖြည်းနဲ့အရွယ်ရောက်ပြီးတော့မှရင့်ကျက်တဲ့ပုံစံဖြစ်အောင်ပေါ့နော်ပြင်ဆင်နေတာဖြစ်ပါတယ် 자, 그래서 그렇게
장성한 그런 일꾼된 그런 주님의 일꾼된 그런 교회, 장성한 그 온전한 그 교회가 되어가게 하기 위해서 하나님은 각각 요소요소에 필요한 일꾼들을 탁탁 세워가시는 거예요. ဆိုတော့အဲ့အတွက်ကြောင့်အရွယ်ရောက်ပြီးတော့မှပေါ့နော်ခါရဲရင်ကျက်တယ်ပြီးတော့စုံလင်တဲ့အသင်းတော်ဖြစ်ဖို့အတွက်ဖခင်ကဆိုပေါ့နော်သူ့အင်္ဂါနဲ့သူပေါ့နော်ခါရဲဒီအစီကံတွေကိုတစ်ခါရွေးကောက်မှာဖြစ်ပါတယ် 마디마디가 아주 중요합니다. 마디마디. ဆိုပေါ့နော်ဒီတစ်စစ်ချိုးသွားတယ်မလားအရင်အရေးကြီးပါတယ် 마디가 전부 연결하고 있잖아요. ဆိုတော့အဲ့ဒီစစ်တရားဆက်နွယ်နေမျိုးစားဖြစ်တယ် 그래서 လေ 일꾼들을 세워서 일꾼들을 준비시켜서 일꾼들을 세워서 몸을 세워 가시는 거예요. ဆိုတော့အဲ့အတွက်ကြောင့်ပေါ့နော်ဒီဖျားရမှုဆောင်မဲ့အစီကံတွေကိုရွေးကောက်တယ်ပြီးတဲ့ခါမှာမှအဲ့လိုအချိတ်ဆက်လုပ်ပေးနိုင်တဲ့အရာကိုလုပ်ခိုင်းတာဖြစ်ပါတယ် 자, 그 교회가 장성한 교회다 그 말은 일꾼들이 많다 그 말이에요. ဆိုတော့ပေါ့နော်အသင်းတော်ကယဉ်ကျက်တဲ့အသင်းတော်ဖြစ်တယ်ဆိုတာကဘာကိုကြည့်ပြီးပြောလဲဆိုရင်အစီကံကောင်းတွေများစွာရှိရဆိုတာကိုကြည့်ပြီးပြောတာဖြစ်ပါတ 맨날 ယ် 똥 싸고 오줌 싸고 맨날 도움만 받아야만 하는 사람이 많으면은 어린아이죠, 어린아이. ဆိုတော့ပေါ့နော်အမြဲတမ်းဘယ်တော့ဒီတိုင်းပဲချိပါသေးပေါက်လုံးနေတဲ့သူကပေါ့နော်တခါတည်းများနေမယ်ဆိုရင်အဲ့ဒါကမယဉ်ကျက်သေးတဲ့အသင်းတော်မျိုးစား 맨날 챙기기만 해야 돼요. ဆိုတော့အမြဲတမ်းလိုက်ပြီးတော့ပဲခရူးဆိုင်ပေးရမယ် 아유, 교회에 왜 못 나오셨어요? ဒီနေ့ဘာဖြစ်လို့မလာလဲ 무슨 일 있으셨어요? ဘာကိစ္စရှိလို့လဲ 뭐 어려운 일 있으세요? ဘာအခက်အခဲရှိလို့လဲ 아, 제가 좀 찾아뵈가도 될까요? ဆိုတော့နော်လာရမှာလား 맨날 그러면은요. အမြဲတမ်းအဲ့လိုပဲလုပ်ပေးနေရ 아, မယ်ဆိုရင် 애들만 있는 거예요, အဲ့ဆိုရင် 애들만. ကလေးအရွယ်တွေပဲဖြစ်ပါတယ် 그 애가 커서 이제 스스로 밥도 먹고 자기 옷도 입고 ဆိုအမှန်ဆိုရင်ကလေးတွေလည်းနောက်အချိန်တန်တဲ့ခါမှာပေါ့နော် तू ကသူထမင်းကွာကိုလက်နဲ့ကို 자기가 စားဖို့ 가방 လုပ်လာ 챙겨서 တယ် 학교도 가고 ကိုကကိုအညီဝတ်ဖို့လုပ်လာတယ်ပြီးတော့ 부모님 ကို 심부름도 လွယ် 하고 ကိုလွယ်ကိုတည်ပြီးကြောင်းသွားတဲ့အရာမိဘခိုင်းတာလုပ်ပေးတာ 더 လုပ်လာတယ် 장성해서 직장에도 취업을 하고 ဆိုတော့နောက်အရွယ်ရောက်လာရင်အလုပ်ဝင်ပါရော 그래서 월급을 가져와서 집에 이로운 일을 하잖아요. ဆိုတော့ပြီးတဲ့ခါမှာလာစာထုတ်လာပြီးဆိုလို့ရှိရင်အိမ်မာတော်မှပြန်ပြီးတော့မှဘောနော်ဖြည့်ဆည်းပေးတဲ့အရာရှိပါတယ် 그렇게 장성해 가야 된다라는 겁니다. 그리고 그렇게 이제 일꾼된 사람이 있으면은 그 교회는 장성한 교회라는 거예요. ဆိုတော့ဘောနော်အဲ့လိုမျိုးအရွယ်ရောက်ပြီးတော့မှရင့်ကျက်တဲ့အစီအကံဘောနော်ရှိမယ်ဆိုလို့ရှိရင်အဲ့ဒီအသင်းတော်ကရင့်ကျက်တဲ့အသင်းတော်လို့ပြောတာဖြစ်ပါတယ် 뭐 교회 임원이라는 사람이 주일날 안 나오니까 전도인이 찾아가서 왜 안 나오냐고 신방을 가야 되면은 그거는 이제 그게 교회가 아직도 어리다라는 증거가 되겠죠. ဆိုတော့ကဲဝေအသင်းတော်ရဲ့ခေါင်းဆောင်လို့ပေါ့နော်သတ်မှတ်ထားတဲ့သူကတွင်းကနေမှာလည်းပဲပေါ်မလာဘူးအဲ့ခါမှာအမှုတော်ဆောင်ကသွားပြီးတော့မှဘောနော်သူ့အိမ်ကိုလိုက်သွားရတယ်အဲ့ဒါဆိုရင်ဒါမရင်ကျက်တဲ့အသင်းတော်ဖြစ်သွားပြီ 마디가 없으면 어떻게 되겠어요? ဆိုတော့ပြီးတဲ့ခါမှာအစစ်ချိုးတွေမရှိဘူးလို့ဖြစ်မလဲ 흐물흐물 하는 거예요. 흐물. ဆိုတော့ပြောစီစီပြောပပကြီးဖြစ် 딱 서 있지 못하는 겁니다. ပြောချင်တာကတနက်မမရက်နိုင် 뼈가 တော့ဘူး 없으면은요. အယိုးမရှိရင်ရော 흐물흐물 하는 거예요. ဆိုတော့ပြောပပပဲဖြစ် 딱 서 있지 못하는 거예요. ဆိုတော့မရက်နိုင်ဘူး 그래서 하나님은 일꾼을 키워가시는 거예요. ဆိုတော့အဲ့အတွက်ကြောင့်ဘုရားကအစီကံကောင်းတွေကိုမွေးထုတ်တာဖြစ်ပါတယ် 성령이 교회 안에서 하시는 일은 뭐냐면은 계속 말씀을 가르치시고 말씀을 계속 공급하시는 가운데 일꾼을 키워가시는 거예요. ဆိုတော့ဒါတရှင်သောဝိညာဉ်တော်လုပ်တဲ့အလုပ်ကဘာလဲဆိုရင်နှုတ်ဘတ်တော်တွေကိုသင်ကြားတယ်ပေါ့နော်နှုတ်ဘတ်တော်တွေနှလုံးသွင်းတာကိုလုပ်ပေးတာမျိုးစားဖြစ်ပါတယ် 뼈 마디가 중요합니다. ဆိုတော့အဲ့အတွက်ကြောင့်အယိုးအစစ်ကအရင်အရေးကြီးတယ် 감사한 것은 우리 교회에 짧지만은요. 글쎄 이 짧은 기간 안에 얼마나 일꾼들이 많이 세워지고 있어요. ဆိုတော့ဒါပေမဲ့ယေရှုတင်စရာကောင်းတဲ့အရာကကျွန်တော်တို့အသင်းတော်ရဲ့တမန်ကြောင်းကကြည့်ရင်တူတောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့အဲ့တူတောင်းတဲ့အချိန်တွင်းမှာများစွာသောအစီအကံတွေရှိပါတယ် 그분들을 통해서 복음이 전해지면 구원받는 역사가 나타나잖아. ဆိုတော့ဘောနော်သူတို့တွေအားဖြင့်ဧဝံဂေလိတရားပြန့်နှံ့ရင်အဲ့မှာကတိချင်းရတဲ့အမှုလည်းထင်ရှားတယ် 어떤 분은 똑같이 시작했는데 ဆိုတော့ဒါပေမဲ့တချို့ကတော့အတူပေါ့နော်စတာ 어떤 분은 전도인이 됐고 ဆိုတော့ဒါပေမဲ့အဲ့မှာတချို့ကအမှုတော်ဆောင်ဖြစ်သွားပြီ 그분을 통해서 하나님 일하고 계시고 ပြီးတော့သူ့အားဖြင့်ဖခင်ရဲ့အမှုတွေထင်ရှားနေတယ် 어떤 분은 아직도 흐물흐물하고 있어요. ဒါပေမဲ့တချို့ကတော့အခုချိန်นี้အပြော့ဖက်ဖက်ပဲဖြစ်နေတော့ 그러면 안 되죠. ဆိုတော့အဲ့လိုမျိုးစားဖြစ်မယ်ဆိုလည်းမဖြစ်ဘူးလေ 바람만 살짝 불어도 막 휘딱 넘어가기만 하고 ဆိုတော့လေတစ်ချက်လောက်တိုက်လိုက်ရင်လဲကျသွားမယ့်အနေထားဖြစ်နေ 그래서 먼저 된 자가 나중되고 나중된 자가 먼저 된다는 말씀도 있는 ဆို 겁니다. တော့အဲ့အတွက်ကြောင့်အရင်ကြားရဲ့သားနဲ့နောက်ရောက်သွားပြီးတော့နောက်မှလာတဲ့သူကရှေ့ကိုရောက်သွားတာမျိုး 구원받은 지 먼저 됐다고 해서 그 구원받은 그 연도의 비례에 따라서 신앙이 성장하는 건 결코 아니다 이 ဆိုတော့ 말입니다. ကက်တင်ချင်းရထားတာစောလို့ဆိုပြီးတော့မှပေါ့နော်ကက်တင်ချင်းရတဲ့တက်တန်းတွေကကြာလာလို့အဲ့လူကရင့်ကျက်လာလည်းမဟုတ်ပါဘူး
잘 먹어야지 자기가. သေချာစားတတ်ဖို့လို 자기가 잘 찾아 먹어야 되는 거야. ကိုကိုယ်တိုင်ရှာပြီးတော့မှစားဖို့လိုပါတယ် 배고프면 울어야 되는 거야. ဆိုတော့ဘိုက်စားရင်ငိုတက်ဖို့လို 아프면 울어야 되고. နားတယ်ဆိုရင်လည်းငိုတက်ဖို့လို 육신적인 거는 그렇게 할 줄 알면서 ခန္ဓာနဲ့ပတ်သက်အဲ့လိုလုပ်တတ်ပါတ 영적인 ယ် 것은 관심이 없어요. ဝိညာဉ်ပိုင်းကျတော့အဲ့လောက်ထိစိတ်မဝင်စားဘူး 그러니까 맨날 흐물흐물하는 겁니다. အဲ့ဆိုတော့အမြဲတမ်းပြုတ်ဖက်ဖက်ပဲဖြစ်နေလိမ့်မယ် 구원받은 지 벌써 10년 가까이 돼가는 사람들도 ဆိုတော့ကစ်တချင်းရတာ10နှစ်ဝန်းကျင်ရှိနေပြီ 챙겨야 되는 사람이 있는 거예요. ဒါပေမဲ့အခုချိန်ထိဂယုစိုက်ပေးမှရတာမျိုးတွေရှိတယ် 맨날 똥 싸고 오줌 싸고 있는 사람도 있는 ဆိုတော့ 거예요. အမြဲတမ်းပဲချီးပါပြီးတော့မှသေပေါက်နေတယ် 맨날 기어다니는 사람이 있는 거예요. အဲ့ဆိုတော့အမြဲလိုက်ပြီးတော့ဒါပဲတုတ်ပေးပြီးရပြီးတော့ 영적 လေးဖက်ပဲ 장애인, သွားတယ် 영적 장애인. ဆိုတော့ဘောနော်ဝိညာဉ်ပိုင်းဆိုင်ရာကိုယ်ရင်ကမစွမ်းတာမျိုးဖြစ်နေတယ် 정상적이지 못한 겁니다. ပုံမှန်အနေထားမဟုတ်ဘူး 지금쯤이면 벌써 일꾼이 됐어야 되는데 ဆိုတော့အခုချိန်ကိုရောက်ပြီးဆိုရင်အစီကံကောင်းနေရမှာရှိနေရမှာဖြစ်တယ်လေ 영적 장애인으로 살아가는 ဒါ 거예요. ပေမဲ့ကြည့်တဲ့အခါမှာဝိညာဉ်ပိုင်းဆိုင်ရာကိုယ်ရင်ကမစွမ်းတဲ့ပုံစံဖြစ် 자, တယ် 그래서 사장은 그런 내용입니다. အခန်းကြီး၄မှာ 자, အဲ့လိုမျိုး 성령이 ပါတာ 계셔서 ပါတယ် 무슨 일을 하시냐면은 교회를 세워 가시는 일을 한다. 일꾼을 세워서 교회를 장성한 온전한 그런 분량에 이르기까지 믿음에 이르기까지 잘하게 하는 일을 하신다라는 겁니다. ဆိုတော့တက်ရှင်သောဝိညာဉ်တော်ရှိနေပြီးတော့မှအသင်းတော်ကိုအရွယ်ရောက်ပြီးတော့မှရင့်ကျက်တဲ့သူပေါ့နော်အသင်းတော်ဖြစ်အောင်လုပ်နေရ 자, ဖြစ်ပါတယ် 4장 11절부터 13절까지 읽겠습니다. ခန်းကြီး၄အငယ်7မှ73ထိလည်းဖရာ 자, 16절까지. 16ထိဆက်ဖက်အောင်နော် 자. 자, 그리고 5장은 뭘 말하냐면 ပြီးတဲ့အခါမှာအခန်းကြီး9ကျတော့ဘာကိုပြောရလဲဆိုရင် 자, 교회는 이 머리 대신 주님께 순종하고 복종하여 주님의 뜻을 이루어 드리는 그리스도의 신부다라는 걸 말하고 있는 겁니다. ဘောနော်အခန်းကြီး9ဆိုရင်ဘောနော်အသင်းတော်ကဥကောင်းဖြစ်တဲ့သခင်ဖျားရဲ့အလိုတော်ကိုဘောနော်နာခံပြီးတော့မှသွားရမယ်သူတို့သမီးတွေဖြစ်တယ်ဆိုတာကိုပြောတာဖြစ်ပါတယ် 자, 그래서 여기에 이제 장성을 한 다음에 어느 정도 믿음이 성장한 다음에 이제 그 주님의 뜻을 위해서 순종하고 또 순종이 안 되면 복종이라도 해가지고 그 주님의 뜻을 위해서 이제 살아가는 순종하고 살아가는 이제 그것을 말하고 있는 겁니다. တော့ဘောနော်အရွယ်ရောက်လာပြီးတော့မှဘယ်လိုဖြစ်ရမလဲဆိုရင်ဖခင်ရဲ့အလိုကိုနာခံတဲ့သူဖြစ်ရမယ်လေဆိုတော့ပြီးတော့ကိုကဒီတိုင်းမနာခံနိုင်ဘူးဆိုရင်ကိုယ့်ကိုချိုးနှိမ်ပြီးတော့မှဝန်ခံမှုပေါ့နော်လုပ်တဲ့အရာမျိုးဖြစ်ရမယ်ဆိုတော့အဲ့လိုမျိုးနဲ့ရင့်ကျက်တဲ့အသက်တာဖြစ်လာမယ်ဆိုတာဖြစ်ပါတယ် 그래서 주님의 뜻이 무엇인지 주님이 무엇을 기뻐하시는지를 잘 알아야 되겠잖아요. အဲ့ဆိုရင်ဖခင်ရဲ့အလိုကဘာလဲဖခင်နှစ်သက်တာဘာလဲဒါကိုသိချသိဖို့လိုပါတယ် 그래서 오직 주의 뜻이 무엇인지 이해하라. ဒါကြောင့်သခင်ဖခင်ရဲ့အလိုတော်ကအဘယ်အရာဖြစ်သည်ကိုသင်ကြလို့ 주께 기쁘시게 할 것이 무엇인지 시험해봐라. ဖခင်နှစ်သက်တဲ့အရာကဘာလဲသိနိုင်ဖို့စုံစမ်းဖို့ဆိုပြီးပြောတာပါတယ် 그러면서 아내들이여 자기의 남편에게 복종하기를 죽게 하듯 하라라고 말씀하시면서 이제 교회와 딱 연결을 시키는 겁니다. ဆိုတော့နော်အဲ့လိုမျိုးနဲ့အချင်းမိန်းမတို့လို့ပေါ့နော်ပြောပြီးတော့မှသခင်ဖျားရဲ့အုပ်စိုးတော်မူ
ချင်းဝန်ခံတကယ်တော့ကိုခင်မွေးအုပ်စုချင်းကိုဝန်ခံပါဆိုပြီးတော့အဲ့အောက်မှာဗာဆက်ပြောလဲဆိုရင်အသင်းတော်နဲ့ဆက်နွယ်ပြီးတော့ပြောတာဖြစ်ပါတယ် 그리고 남편들이요 이렇게 얘기를 하는 거예요. ဆိုပြီးတော့နောက်တစ်ဆင့်မှာကျတော့အချင်းယောက်ျားတို့ဆိုပြီးပြောလာပါတယ် 아내 상하기를 그리스도께서 교회를 사랑하신 같이 사랑하시고 위하여 자신을 주신 같이 하라. ဆိုတော့နော်ခရစ်တော်ဒီအသင်းတော်ကိုချစ်တော်မူတကယ်တော့သင်တို့လည်းကိုခင်မွန်းကိုချစ်ကြလို့ဆိုပြီးပြော 자 그러면서 이렇게 딱 연결을 시키는 겁니다. အဲ့လို 교회하고 မျိုးနဲ့တခါအသင်းတော်နဲ့ဆက်ဆက်ပြီးပြောတာပါတယ် 남편과 아내 남편은 바로 그리스도 그리고 아내는 그리스도의 신부인 교회 이렇게 딱 연결을 해놓고 32절에 이 비밀이 크도다 내가 그리스도와 교회에 대하여 말하노라 이렇게 말하고 있는 겁니다. ဆိုတော့နော်အဲ့မှာကြည့်မယ်ဆိုရင်ဟိုခင်မွန်းဆိုတာကခရစ်တော်ဘောနော်ပြောတာဖြစ်တဲ့ဇနီးတွေကြတော့သူတို့သမီးခရစ်တော်ရဲ့သူတို့သမီးဖြစ်တဲ့အသင်းတော်ဘောနော်ပြောရတာဖြစ်တယ်အဲ့လိုမျိုးစားပြောပြီးတော့မှဆိုတော့ဤနဲ့နဲ့တော့အရာဤအရာဒီအလွန်နဲ့နဲ့တော့အရာဖြစ်တယ်ဆိုပြီးတော့မှ32ထဲမှာပြောတာပါတယ် 자 32절 33절 같이 읽겠습니다. 32 5장 32절 33절 ခုနအိဖက်ငါ32 33တူတူကဖက်အောင် 자 남편들에게 물어보겠습니다. ဒါဆိုရင်ခင်မွန်းတဲ့ဖြစ်တဲ့သူတွေကိုမေး 언제 ပါမယ် 아내가 가장 사랑스럽던가요? ဆိုတော့ကိုယ့်ရဲ့ဇနီးတွေကဘယ်အချိန်မှအရင်ပဲချစ်ဖို့ကောင်းလဲ 잔소리할 때? ပွားစီပွားစီလုပ်တဲ့အချိန်လား 잔소리할 때 떠나고 싶죠, 그죠? ဆိုတော့ပွားစီပွားစီစူညံပူညံလုပ်ပြီးဆိုရင်တော့ထွက်သွားချင်တာမလား 온막에서 혼자 거하고 싶죠. ဆိုတော့ဘောနော်ခါတဲ့သွားပြီးတော့မှဟိုဘောနော်တော့ပိတ်နေချင်မှာဖြစ်တယ်လေ 자, 지붕에서 이어 떨어지는 물방울 같이 깨dak 잔소리를 한다. ဆိုတော့ဘောနော်အိမ်မိုးပေါ်မှာတစ်စက်စက်ကြတဲ့ရေခဲတို့ဘောနော်ချိန်လုံးပွားစီပွားစီလုပ်နေမယ် 그런 아내와 사느니 차라리 운막에서 혼자 사는 게 낫다 ဆို 그랬어요. တော့ဘောနော်အဲ့လိုမျိုးစားမိန်းမနဲ့အတူနေတာချက်ဘောနော်ဟိုဟင်းလင်းမြင်ထဲမှာဘောနော်သွားပြီးတော့မှတယောက်တည်းနေရတာမှကောင်းမယ်ဆိုပြီးပြောတာပါတယ် 언제 아내가 사랑스럽던가요? အဲ့ဆိုမေးချင်တဲ့အရာကဘယ်အချိန်မှာကိုယ့်ဇနီးတွေကအရင်ချစ်ဖို့ကောင်းတာလဲ 고담씨? Good damn seed 자, 언제 아내가 사랑스럽던가요? ဘယ်အချိန်မှာကိုယ့်ဇနီးတွေကချစ်ဖို့ကောင်းလဲ 자, 남편은 아내가 남편의 말을 잘 따르고 순종할 때 그때 가장 사랑스러운 겁니다. ဆိုတော့နော်ခင်မွန်းတွေအနေနဲ့ကဘနော်ကိုကတခုခုကိုပြောလိုက်တယ်အဲ့ပြောတဲ့စကားအပေါ်မှာတေချာနားထောင်ပေးပြီးတော့မှနာခံတဲ့အချိန်မှာကိုယ့်ဇနီးတွေအရင်ပဲချစ်မှာ 남편보다 더 아는 체 하고 남편보다 앞질러 가면은요 그런 아내하고는 진짜 살기 힘들 거예요. ဆိုတော့လို့မဟုတ်ပဲနဲ့ခင်မွန်းတွေချက်ပို့ပြီးတော့မှတိပြီးပို့တက်ပြီးတော့မှရှေ့ရသွားနေမယ်ဆိုရင်တော့အဲ့မိန်းမနဲ့အတူနေချင်မှာမဟုတ်တော့ပါဘူး 남편이 한마디 하면 10마디 해버리는 거야. ဆိုတော့ယောက်ျားတစ်ခုပဲပြောတယ်မိန်းမ10ခုလောက် 더 ပြန်ပြောလိုက် 똑똑한 တယ် 척 하는 거야. ဆိုတော့ဒါပါလေ 더 아는 체 해버려 그냥. ပို့တော်တယ်ပို့တက်တယ်ပို့တိတယ်ဆိုပြီးလောက်တာဖြစ်ပါတယ် 그럼 남편 기 죽여버리는 겁니다. 그거는. ဆိုတော့အဲ့ဒါဆိုရင်ကိုယ့်ယောက်ျားကိုဘောနော်ကိုခေါင်းမမော်နိုင်အောင်လုပ်တာမျိုးစားဖြစ်ပါတယ် 알아도 똑똑해도 모르는 척 해야지. ဆိုတော့ဒါကြောင့်အမှန်မှာကိုကတိနေတက်နေလဲပဲမတိတချင်အောင်ဆောင်ပြီးနေရမှာ 비록 လို့စားဖြစ်ပါတယ် 남편이 틀렸어도 ဆိုတော့ကေရီခင်မွန်းတွေကမားတာကိုလုံးမိတာတော့မှ 이 믿음에 관한 신앙에 관한 부분이 아니라면 ဆိုတော့ဘောနော်ဒီယုံကြည်သူတက်တာနဲ့ဆိုင်တဲ့အပိုင်းမဟုတ်ဘူးဆိုရင် 예 하고 순종할 줄 아는 사람이 이쁜 겁니다. ဆိုတော့ဘောနော်ဟုတ်ကဲ့ဆိုပြီးတော့မှနာခံတက်တဲ့သူဟာဒါလင်းချစ်ဖို့ကောင်းတာဖြစ်ပါတယ် 사랑스러운 거예요. ဆိုတော့ဘောနော်ပို့ပြီးတော့မှချစ်ပေးအောင်မှာဖြစ်တယ် 아이고 내가 이렇게 잘못했는데도 끝까지 나를 따라와 주구나. ဆိုတော့ငါဒီလိုမျိုးလွဲမားတဲ့အရာဖြစ်နေပေမဲ့လည်းပဲငါနောက်ကိုအဆုံးထိလိုက်ပေးတာပါလား 얼마나 이쁘겠어요. အဲ့ဆိုရင်ဘယ်လောက်တောင်မှချစ်မလဲဆိုတာ 진짜 자기 몸처럼 사랑할 거야. ဆိုတော့အဲ့ဒီအချိန်မှာတကယ်ပဲကိုနဲ့အမြချစ်တဲ့အရာဖြစ်လာမှာဖြစ်ပါတယ် 모든 걸 다 해주고 싶을 겁니다. ဆိုတော့ပြီးတော့တစ်ခုခုဆိုအကုန်လှုပ်ပေးချင်တာတွေလည်းဖြစ်လာလိမ့်မယ်
남편을 존경하는 거잖아요. အဲ့ဒါပါလေခင်မွန်းတဲ့ကိုယိုသေးတာဖြစ်ပါတယ် 남편을 자기 머리 위에 올리는 ဆို 거잖아요. တော့ခင်မွန်းတဲ့ကိုမိမိဦးကောင်းအပေါ်မှာထားတယ်ဆိုတာမျိုးဖြစ်တယ် 그런 아내가 있는 남편은 행복할 겁니다. အဲ့တော့အဲ့လိုမျိုးဇနီးမယားကိုရထားရင်အဲ့ခင်မွန်းတဲ့အ 항상 ရင် 자신감이 있을 ဝ 거예요. မ်းမြောက်မယ်ပြီးတော့အမြဲတမ်းသူ့ကိုယ်သူယုံကြည်စိတ်ချမှုရှိမှာဖြစ်တယ် 항상 당당할 ဆို 겁니다. တော့အမြဲတမ်းမမမဲရက်တည်နိုင်မှာဖြစ်တယ် 그렇지 않아요? မဟုတ်လား 그 아내를 어떻게 해주겠습니까? အဲ့ဆိုအဲ့လိုဇနီးတဲ့မျိုးကိုဒီခင်မွန်းတဲ့ကဘယ်လိုလုပ်ပေးမလဲ 그 아내를 위해서 뭐든지 다 해주고 싶을 ဆို 거예요. ဇနီးတဲ့အတွက်သူလိုချင်တာဘာမှမဆိုလုပ်ပေးတော့မှာပဲ 그래 안 그래요? ဟုတ်လားမဟုတ်လား 남편들이요 ခင်မွန်းတဲ့တို့ 어떻습니까? ဘယ်လိုသဘောရပါသလဲ 부부간에는 참 비밀이 많죠. ဆိုတော့ဒါပေမဲ့လင်မယားကြားဆက်နွယ်မှုကလွတ်ဝက်ချက်များစွာရှိပါတယ် 그래서 어느 부부가 어떨 때 저 부부가 어떨 때 참 말하기가 힘들어요. ဆိုတော့အဲ့အတွက်ကြောင့်ဘယ်လင်မယားတော့ဘယ်လိုဘယ်လင်မယားတော့ဘယ်လိုအဲ့လိုမျိုးလိုက်ပြောဖို့ဆိုတာလွယ်တဲ့အရာမဟုတ် 그래서 ဘူး 뭐 아내가 옳다 남편이 옳다 상대방이 제3자가 말하기가 참 어려운 것이 부부의 비밀 관계입니다. 왜냐하면 비밀이 있기 때문이에요. ဆိုတော့ဘောနော်သူ့မယားမှန်နဲ့သူ့ခင်မွားမှန်နဲ့အဲ့လိုမျိုးစားဘောနော်ဟိုကိုကတခြားသူတစ်ယောက်အနေနဲ့ဂျားဝင်ပြီးတော့မှပြောဖို့မလွယ်ဘူးပေါ့နော်နဲ့နေတဲ့အရာများစွာရှိပါတ 그 ယ် 부부만의 법칙이 있죠. ဆိုတော့ဘောနော်သူတို့လင်မယားဂျားမှာရှိတဲ့သူ့ရဲ့ဥပဒေသားတတ်ရှိတယ် 살아가는 방법이 있어요. ဆိုတော့ဘောနော်သူတို့ချစ်တဲ့အပြန်အလှန်ချစ်တဲ့ဥပဒေသားတ 또 တ်ရှိပါတ 살아가는 ယ် 방법이 있고. ဆိုတော့ချစ်တဲ့နီလန်တတ်ရှိတယ် 그쵸? ဟုတ်တယ်မလား 그러니까 제3자가 끼어들기가 참 어려워요. ဆိုတော့အဲ့အတွက်ကြောင့်အခြားသူတစ်ယောက်ကဂျားဝင်ဖို့ဆိုတာမလွယ်ပါဘူး 자, 그처럼 주님과 주님의 신부된 교회와의 관계가 그렇다라는 겁니다. ဆိုတော့အဲ့တိုင်းပဲသခင်ဖျားနဲ့သခင်ဖျားရဲ့သတို့သမီးဖြစ်တဲ့အသင်းတော်ရဲ့ဆက်နွယ်မှုလည်းအဲ့တိုင်းပဲဖြစ်ပါတယ် 비밀이 있어요. လှုပ်ဝက်ချက်တွေရှိတယ် 그런 순종할 때만 깨달을 수 있어요. ဒါပေမဲ့နာခံမယ်ဆိုရင်တော့နားလေးနိုင် 순종이 안 တယ် 되면 복종할 때 깨달을 수 있는 겁니다. မနာခံရင်ချိုးနေပြီးတော့မှဝတ်ခံရမှာဖြစ်တယ်အဲ့ဒါမှနားလဲမှာ 그런데 자기 생각대로 ဒါပေမဲ့မိမိထင်တဲ့အ 자기 တိုင်း 뜻대로 မိမိအလိုကျ 하나님을 제껴놓고 ဖျားကိုဘေးဖယ်ပြီးတော့ 모르는 주님을 자기 땅에다 떨어뜨리고 발로 밟는 그런 아내와 같이 행한다고 한다면 그 주님의 그 놀라운 비밀을 그 사랑의 비밀을 깨닫기는커녕 그 교회를 통해서는 주님이 아무 일도 못 하실 겁니다. ဆိုတော့နော်តែသခင်ဖြစ်တယ်ဘောနော်ဖျားကိုဥကောင်းနေရကနေချပြီးတော့မှခြေနဲ့နေမှုပေါ့နော်လှုပ်နေတယ်ဆိုတော့အဲ့လိုမျိုးစားလှုပ်နေတဲ့ဇနီးတဲ့နဲ့တူတယ်ပေါ့နော်အဲ့လိုအသင်းတော်မျိုးဖြစ်နေမယ်ဆိုလို့ရှင်အဲ့နေရာမှာဖျားကအတူပါရှိပြီးတော့မှသူ့ရဲ့အမှုတွေကိုလှုပ်ဖို့အတွက်ခက်ခဲမှာဖြစ်ပါတယ် 그래서 그리스도의 신부된 교회는 순종이 안 되면 복종이라도 해야 되는 겁니다. ဆိုတော့ကြောင့်ခရစ်တော်ရဲ့သတို့သမီးဖြစ်တဲ့အသင်းတော်အနေနဲ့နာခံရမယ်အပြည့်အဝနာခံရမယ်မနာခံနိုင်ဘူးခံရမှာဖြစ်ပါတယ် 그게 아내가 사랑받는 비결이에요. ဆိုပြီးတော့ဇနီးတွေအနေနဲ့လည်းအဲ့လိုမျိုးလုပ်ရင်အချစ်ခံရမယ်နီလန်ဖြစ်တယ် 아내들이요 ဆိုတော့ဘုရားမိန်းမတို့ 사랑받는 비결입니다. ဆိုတော့ချစ်ချင်းမြတ်တာခံစားမယ်နီလန်ဖြစ်ပါတယ် 사람 아브라함이 믿음이 좋아서 남편으로서의 흠과 결이 하나도 없어서 머리로 이고 주로 받고 섬긴 게 아니다 이 말입니다. ဆိုတော့နော်ဆာရာကိုကြည့်မယ်ဆိုလည်းပဲအာဗြဟံဘောနော်ယုံကြည်ခြင်းရမှာလည်းပဲအသေးချာပြည့်ဘာအပြည့်အနာစာမှမရှိလို့ဘောနော်ခါတဲ့ဟိုသူ့ရဲ့ဥကောင်းမှတင်နာပြီးတော့မှသခင်လို့သတ်မှတ်တာမျိုးမဟုတ်ဘူးလေ 그러니까 믿음의 어머니죠. ဆိုတော့အဲ့ကြောင့်မလို့သူ့ကိုယုံကြည်ခြင်းရဲ့မိခင်လို့ပြောတာ 하나님을 믿었습니다. သူဖ 아브라함을 ျားကို 믿은 ယုံ 게 တာ 아니라 ဖြစ်တယ်အာဗြဟံကိုယုံတာမဟုတ်ဘူးနော် 눈에 보이는 남편이 아니라 မျက်စိနဲ့မြင်ရတဲ့ယောက်ျားကိုကြည့်ပြီးယုံတာမဟုတ်ဘူးတကယ်အစစ်မှန်ယောက် 본 ျား 남편 ဆိုတော့ဘောနော်ကိုယ့်ရဲ့ငကိုယောက်ျားဖျားသခင်ကိုယုံတာ 그래서 ဖြစ်ပါတ 육신의 ယ် 남편을 세웠던 거예요. အဲ့ဆိုတော့ခန္ဓာယောက်ျားကိုလည်းပဲရက်တီအောင်လုပ်ပေးနိုင်တယ် 아브라함으로 세웠던 겁니다. အာဗြဟံကိုအာဗြဟံဖြစ်အောင်လုပ်ပေးလိုက်တယ် 어떻게 세웠습니까? ဘယ်လိုမျိုးရက်တီအောင်လုပ်ပေး 순종과 လဲ 복종으로 နာခံပြီးတော့မှအလိုတော်ဝန်ခံခြင်း 훌륭한 အဖြစ် 믿음의 아버지가 되도록 ဆိုတော့တကယ်ကိုထူးချွန်တဲ့ယုံကြည်ခြင်းဖခင်ဖြစ်လာ 그렇게 섬긴 겁니다. အစီခံပေးခဲ့တာဖြစ်တယ် 남편이 존경받으면 아내도 따라서 존경받는 거야. ဆိုတော့ခင်မွန်းတွေကသူတစ်ပါးရဲ့ယိုတင်လေးစားမှုခံရရင်သူ့မိန်းမလည်းအော်တိုပဲလေးခံရမှာဖြစ်ပါတယ် 남편이 대통령 되면 부인은 대통령 영부인이 되는 거예요. ဆိုတော့ခင်မွန်းတွေကသမရဖြစ်သွားတယ်ဆိုလို့ရှိရင်သူ့ရဲ့ကြော်ဖြစ်သွားတာပဲလေဟုတ်တယ်မလား 함께 영광을 받는 အ 겁니다. တူဘုံတည်ကိုခံစားရတာဖြစ်ပါတယ်
자, 그래서 이 비밀이에요, 비밀. အကြောင်းမလို့လူဝက်ချက် 그러나 이 နဲ့နေ 비밀은 ပါတယ် 순종을 할 때만 깨달을 수 있는 ဒါ 비밀이에요. ပေမဲ့ဒီလူဝက်ချက်ကနာခံမှနားလဲတာဖြစ်တယ် 그래서 교회는 순종해야 됩니다. အကြောင်းအသင်းတော်ဆိုတာကနာခံရမှာဖြစ်တယ် 누가 순종을 하냐? ဒါဆိုဘယ်လိုလူကနာခံမလဲ 신앙이 바닥인 사람이 ယုံ 순종하겠습니까? ကြည်သူတက်တာဟိုအောက်ခြေရောက်နေနာခံမလား 예? 신앙이 바닥인 사람이 순종을 하겠어요? သူရဲ့ယုံကြည်သူတက်တာအောက်ခြေရောက်နေနာခံတတ်မလား 믿음이 바닥인 사람이 순종을 သူယုံကြည် 하겠습니까? ခြင်းကအောက်ခြေမှာပဲလေနာခံတတ်မလား 자기 생각대로 살지? အဲ့လူကကိုစဉ်းစားတဲ့အတိုင်းပဲအသက်ရှင်မယ်ကိုယ်လိုကြပဲအသက်ရှင်မယ်ကိုယ်အတွေ့အကြုံရပဲအသက်ရှင်မယ် 자기를 위해서 살지? ကိုယ်အတွက်ပဲအသက်ရှင်မယ် 남편을 위해서 살겠어요? ယောက်ျားအတွက်လည်းအသက်ရှင်မလား 남편의 영광을 위해서 살겠어요? ဆိုတော့ယောက်ျားဘုံထင်ရှားဖို့အသက်ရှင်မလား 손해 보면서 살겠어요? အကျိုးရုပ်ခံပြီးအသက်ရှင်မလား 그러니까 이혼율이 많아지잖아요. အဲ့အတွက်ကြောင့်ခုကွာရှင်းတဲ့အရာအများကြီးရှိရလေ 어떻게 하면 이혼해? ဆိုတော့ဘယ်လိုကြောင့်ကွာရှင်းတာလဲ 성격 차이다. ဆိုတော့ဘောနော်အခုဒီဆက်နွယ်မှုက 뭐 이유를 대면서 ဆိုတော့အကြောင်းရင်းတွေအမျိုးမျိုးပြပါတယ် 그리스도인들은 이혼하면 안 돼요. ဆိုတော့ဘောနော်ခရိယန်တွေအနေနဲ့ကကွာရှင်းတာလုပ်မယ်ဆိုမဖြစ်ဘူး 그러니까 처음부터 결혼을 잘해야 됩니다. အကြောင်းငကိုအိမ်အောင်စပြုတ်ကြတဲ့ဟောတေချာရွေးချယ်တယ် 주님 뜻대로 결혼을 해야지. ဆိုတော့ဖေယားရဲ့အလိုတော်နဲ့အညီအိမ်အောင်ပြုတ်တာဖြစ်ရ 육신적으로 다분히 잘못된 결혼을 하니까 이제 또 한 번의 혼을 하는 거예요. 이혼을 하는 거예요. ဆိုတော့ဘောနော်ခန္ဓာအတွက်ပဲကြည့်ပြီးတော့မှဘောနော်အိမ်အောင်ပြုတ်တဲ့အရာမျိုးလုပ်မယ်ဆိုရင်ပြန်ပြီးတော့မှကွဲကွာတဲ့အရာတွေဖြစ်တတ်ပါတယ် 그렇게 결혼을 했다 할지라도 이혼은 절대 안 된다라고 성경에 돼 있어요. ဆိုတော့ဒါပေမဲ့ဘယ်လိုပုံစံမျိုးနဲ့ပဲဖြစ်ဖြစ်အိမ်အောင်ပြုတ်ထားပြီးသွားပြီဆိုရင်တမန်ကျမ်းစာအရာကြည့်တဲ့အခါမှာကွာရှင်းမယ်ဆိုပြီးပြောတာပါလေဖျားသခင်ခွင့်မပြုပါဘူး 주님과 우리 사이가 그렇다 이 말입니다. အဲ့တိုင်းပဲသခင်ဖျားနဲ့ကျိုးတို့ရဲ့ဆက်နွယ်မှုလည်းအဲ့တိုင်းဖြစ်တယ် 주님과 이혼할 수 있어? ဆိုတော့သခင်ဖျားနဲ့ကွာရှင်းလို့ရမလား 그렇게 할 수 있어요? အဲ့လိုမျိုးလုပ်လို့ရလား 안 됩니다. မရဘူးလေ 끊을래야 끊을 수가 없는 거예요. ဖြတ်တောက်ခြင်းလည်းဖြတ်တောက်လို့မရဘူး 그래서 아내가 가장 행복한 것은 순종을 해야 돼요. ဆိုတော့အဲ့အတွက်ကြောင့်ဇနီးတွေအနေနဲ့တကယ်ကိုကပျော်ရွှင်တဲ့ဇနီးတွေတယောက်ဖြစ်ချင်တယ်ဆိုရင်နာခံတတ်ဖို့လိုပါတယ် 이해돼도 순종, 이해 안 돼도 순종. နားလေလဲနာခံမနားလေလဲနာခံ 알아도 순종, 몰라도 순종. သိလဲနာခံမသိလဲနာခံ 그게 자기에게 복이다 이 말이에요. ဆိုတော့အဲ့ဒါကအဲ့လိုမျိုးလုပ်ရင်မိမိအတွက်ကောင်းကြီးဖြစ်တယ် 그렇죠? ဟုတ်တယ်မလား 그래 안 그래요? 아내들이요. ဆိုတော့ဟုတ်လားမဟုတ်လားချင်းမိန်းမတို့ 다 아내들이요. ဆိုတော့ဒါတယောက်မကြံတော့အကုန်လုံးကဇနီးတဲ့နေရာမှာရှိတာပဲလေ 여기 계시는 형제님들도 다 아내들이요. ဆိုတော့ညီကိုတွေပြောလို့ညီကိုတွေလည်းပဲကျမ်းစာရကြည့်ရင်သူတို့သမီးဖြစ်တဲ့အတွက်ကြောင့်မိန်းမပဲဖြစ်တယ် 그게 성장한 교회입니다. ဆိုတော့အဲ့ဒါကအရွယ်ရောက်တဲ့အသင်းတော်ဖြစ်ပါတယ် 맞습니까? မှန်ပါလား 그래서 이제 6절에는 뭘 말하는 6장에는 뭘 말하는 ဆို 거예요? တော့အဲ့အတွက်ကြောင့်အခန်းကြီး6မှာကျတော့ဘာကိုပြောနေရလဲ 이제 싸우는 군대 얘기를 하고 있는 겁니다. ဆိုတော့တိုက်ပွဲဝင်မဲ့စစ်သူရဲ့အကြောင်းပြောနေတာဖြစ်တယ် 그죠? ဟုတ်တယ်မလား 6장의 내용은 바로 교회는 하나님 나라를 확장해 나가는 데 있어서 사단과의 영적 전투를 벌리는 그리스도의 군대라는 얘기를 하고 있는 거예요. ဆိုတော့ကြောင့်အခန်းကြီး6ထဲမှာဆိုတော့နော်အသင်းတော်ဆိုရင်ဖျားရဲ့နိုင်ငံကျေပြန်ဖို့အတွက်ဒီဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲဝင်တဲ့အရာကိုဘောနော်ပြောတာဖြစ်ပါတယ် 그렇죠? ဟုတ်တယ်မလား 자, 10절부터 17절까지 읽겠습니다. 30ကနေအခန်းကြီး6 30ကနေ19အထိဖတ်ရအောင် 자,
그래서 최종적으로 하나님이 교회를 세우신 목적이 뭐냐? ဆိုတော့ကြောင့်နောက်ဆုံးပြန်ကြည့်မယ်ဆိုရင်ဘုရားကအသင်းတော်ပေါ့နော်တိဆောက်တဲ့ရည်ရွယ်ချက်ကဘာလဲဆိုတော့ 바로 영적 전쟁을 위해서다. ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲအတွက် 그래서 하나님의 군대다 이 말입니다. ဆိုတော့ကြောင့်ဘုရားရဲ့စစ်သူရဲတွေဖြစ် 그리스도 ပါတယ် 예수의 좋은 군사다 이 ဆို 말입니다. တော့ခရစ်တော်ယေရှုရဲ့စစ်သူရဲတွေဖြစ်တယ် 그렇죠? ဟုတ်တယ်မလား 여기 군인 아닌 사람 있어요? ဒီထဲမှာစစ်သူရဲမဟုတ်တဲ့သူရှိလား 군인 맞죠? အကုန်စစ်သူရဲမှန်ပါတယ်နော် 그래서 우리는 군인이다라는 생각을 하고 အဲ 살아요. ဆိုကိုငါစစ်သူရဲစစ်သားတစ်ယောက်ဖြစ်တယ်ဆိုတော့အဲ့စိတ်ဓာတ်နဲ့အသက်ရှင်ရမှာဖြစ်ပါတယ် 자, 그런 생각을 우리가 이 마지막 때에 더욱 요구되는 생각이라고 합니다. ဆိုတော့အဲ့လိုမျိုးစားခံယူချက်နဲ့အသက်ရှင်တဲ့အရာကဒီနောက်ဆုံးသောကာလမှာပို့ပြီးတော့မှလိုအပ်တယ်လို့ပြောလို့ရတယ် 우리 깨어있어 살아야 됩니다. ဆိုတော့ဒါပါလဲနိုးထပြီးတော့အသက်ရှင်နိုင်ဖို့လည်းဖြစ်တယ်လေ 그리고 우리가 이 땅에 왜 사는지 목적을 분명히 하고 살아가야 ဆို 됩니다. တော့ပြီးတော့ကျွန်တော်ကဒီမြေမှာဘာအတွက်အသက်ရှင်နေတယ်လဲရည်ရွယ်ချက်ကိုအသေးချာသတ်မှတ်ပြီးအသက်ရှင်ရမှာဖြစ်ပါတယ် 그리고 우리를 군대로 부르신 목적이 무엇인지를 분명히 알고 살아가야 ဆို 됩니다. တော့ပြီးတော့ကျွန်တော်စစ်သူရဲ့ဖြစ်ခန့်အပ်ထားရလေအဲ့ရည်ရွယ်ချက်ကိုသေချာသိပြီးတော့အသက်ရှင်ရမှာဖြစ်ပါတယ် 부르신 목적대로 우리가 그렇게 살아갈 때 군대로 부르신 군사로 부르신 그분이 다 책임져 주시는 거예요. ဆိုတော့ကျွန်တော်ကရွေးကောက်ထားတဲ့ရည်ရွယ်ချက်နဲ့လွန်ညီစွာအသက်ရှင်နေမလားအဲ့ဆိုရင်ရွေးကောက်ထားတဲ့ပုဂ္ဂိုလ်ကကျွန်တော်လိုအပ်တဲ့အရာအကုန်တာဝန်ယူဖြည့်ဆည်းပေးမှာဖြစ်တယ် 군인은 나라를 위해서 싸우고 ဆိုတော့ဘောနော်စစ်သားဆိုတာကနိုင်ငံအတွက် 나라는 တိုက်ခိုက်ပေးရတယ် 싸우는데 필요한 모든 것을 다 제공해 အဲ့ 줍니다. ဆိုတော့နိုင်ငံတော်ကနေပြီးတော့တိုက်ပွဲတိုက်တဲ့ခါမှာလိုအပ်တဲ့အရာတွေအကုန်ဖြည့်ဆည်းပေးပါတယ်ပံ့ပိုးပေးပါတယ် 너희는 먼저 그의 나라와 의를 구하라. ဆိုတော့ကြောင့်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကို 그러면 이 모든 것을 너에게 더하시리라. နောက်မှလိုတဲ့အရာကိုထပ်ပေး 그렇지 않습니까? ဟုတ်ဘူးလား 그 말씀 믿으셔요? အဲ့ကျမ်းမာတကယ်ယုံလား 오늘 실제로 그렇게 군사로서 그 하나님의 나라를 확장을 위해서 살아가면은 필요한 것들 때마다 일마다 주님이 다 지원을 해주실 겁니다. ဆိုတော့နော်အဲ့ကြောင့်အဲ့ဒီကျမ်းမာတိုင်းကျွန်တော်ကစစ်သူရဲ့ခဲ့သို့ဖခင်ရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားအတွက်ရှေ့ဥစွာထားပြီးအသက်ရှင်လိုအပ်တဲ့အရာကိုဘုရားကသူ့အချိန်ခါနဲ့သူဖြည့်ဆည်းပေးတော့မှာ 돈을 왜 벌려고 그래요? 돈을 왜 ဆို 벌어? တော့အခုပတ်စံဘာကြောင့်ရှာတာလဲ 좋은 직장을 왜 구해요? ဆိုတော့ကျွန်တော်အလောက်ကောင်းလိုက်ရှာတယ်လေဘာကြောင့်လဲ 왜? 다 목적이 줘요. 뭐예요? ရည်ရွယ်ချက်ကဘာလဲ 왜 좋은 대학 가려고 그래요? ဆိုတော့နော်တက္ကသိုလ်ကောင်းကောင်းတက်ဖို့လုပ်တယ်ဘာ 왜 ကြောင့်လဲ 공부를 열심히 하려고 그래요? ဆိုတော့စာကိုစူး 이유가 စမ်းကြတယ် 뭐예요? ဘာကြောင့်လဲ 목적이 အကြောင်း 뭐야? ရပါလဲရည်ရွယ်ချက်ကဘာလဲ 분명히 해야 됩니다. တိကျမှုရှိဖို့လိုပါတယ် 오늘 그 교회학교 학생들 공과 주제가 기도 응답을 받는 비결, 방법 이거에 대해서 배웠어요. ဆိုတော့ဒီနေ့ Sunday School ကလေးတွေပေါ့နော်လေ့လာတဲ့သင်ခန်းစာခေါင်းစဉ်အားဆိုလို့ရှိရင်ဆိုတော့အဖြေရတဲ့ဆုတောင်းခြင်းနီလန်လိုဝက်ချက်ဆိုတဲ့အရာဖြစ်ပါတယ် 하나님의 뜻대로 구해야죠. ဆိုတော့တောင်းတဲ့နေရာမှာဖခင်ရဲ့အလိုတော် 하나님의 နဲ့ 뜻에 တောင်းဖို့ 일치가 လိုတယ် 돼야죠. ဖခင်ရဲ့အလိုနဲ့တစ်ထက်တည်းကြဖို့လိုတယ် 솔로몬이 3천 번제를 드렸다고 해서 축복을 받은 게 아닙니다. ဆိုတော့ဘောနော်ရှောလမုန်ကဆိုတော့ဘောနော်ခါတဲ့အချိန်မောင်းထောင်ဘောနော်သူရစ်ပူဇော်ခဲ့တယ်အဲ့လိုမျိုးပူဇော်လို့ဘောနော်အဖြေရတာမျိုးလည်းမဟုတ်ဘူးလေ 하나님의 뜻에 일치가 ဖ 됐잖아요. ခင်ရဲ့အလိုနဲ့တစ်ထက်တည်းကြလို့ 그래서 하나님이 축복을 주신 거예요. ဆိုတော့ဘောနော်အဲ့အတွက်ကြောင့်မလို့ကောင်းကြီးပေးတာဖြစ်တယ် 더해 주신 겁니다. ထက်တိုးပေးတယ် 우리가 우리를 부르신 목적대로 살아가면은 그리고 실제로 그렇게 우리가 적극적으로 살아가면은 필요한 것을 주님이 반드시 채워 주실 겁니다. ဆိုတဲ့ကြောင့်ကျွန်တော်ကိုရွေးကောက်ထားတဲ့ရည်ရွယ်ချက်ရှိတယ်အဲ့ဒီရည်ရွယ်ချက်နဲ့ကိုက်ညီစွာကျွန်တော်အသက်ရှင်မယ်ဆိုရင်ကျွန်တော်လိုအပ်တဲ့အရာကိုဘုရားကဖြည့်ဆည်းပေးမှာဖြစ်ပါတယ် 그렇지 않습니까? အဲ့ဒါမဟုတ်လား 믿어야 됩니다. ယုံကြည်မှုရှိဖို့တော့ 이거 လိုတယ် 사실입니다. အမှန်တရားဖြစ်ပါတယ် 우리는 그리스도 예수의 군사예요. ဆိုကျွန်တော်ကခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့ 자, 이어서 또 다음 시간에 또 계속 배워보도록 ဆို 하겠습니다. တော့ဒါနဲ့ဆက်တဲ့အရာကိုနောက်တစ်ပတ်မှာလည်းပဲပေါ့နော်ဆက်ပြီးတော့ဆင်ခြင်သွားဖြစ်ပါတယ် 자, 같이 သူတို့က 기도하겠습니다. ဆုတောင်းရအောင် 우리를 주님을 위한 일꾼으로 또 군사로서 불러주심에 감사합니다. ကျွန်တော်ကိုဖဖျားအတွက်ဒီကောင်းသောစစ်သူရဲ့အနေနဲ့ရွေးကောက်ပေးထားတဲ့ပုံမှာထူပဲယေရှု 이 တင်ပါတယ် 마지막 때에 더욱더 군사로서 그리고 예수의 좋은 군사로서의 삶을 모든 분들이 살아서 각자의 영적 전투에서 또 하나님의 싸움에서 승리하며 영광을 얻는 모든 사람들이 될 수 있도록 도와주시고 역사해 주옵소서.
တို့အတွက်ကြောင့်မလို့ဒီဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲမှာကဲဘဲကောင်းသောစစ်သူရဲ့တရားအနေနဲ့တိုက်ပွဲကိုအပြေအဝဝင်နိုင်သောသူတယောက်မကျန်ဖြစ်နိုင်ရတဲ့အခွင့်ကိုလည်းပဲပြင်ဆင်ပေးတော်မူပါ 끝까지 이 하나님의 영적 전투에 낙오자가 되거나 또는 도망자가 되지 않고 적극적으로 앞장서서 귀하게 능력의 손에 붙들려서 싸움하는 귀한 좋은 군사가 다 될 수 있도록 도와주시옵소서. တို့ပြင်ဒီဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲမှာလည်းပဲတိုက်နေရင်းနဲ့မှတဝက်တစ်ပြက်ပြတ်ထွက်သွားသောသူများပျောက်ကွယ်သွားသောသူများဖြစ်တာမျိုးမဟုတ်ဘဲနဲ့အဆုံးထိတိုင်အောင်တကယ်ပဲကောင်းသောစစ်သူရဲ့ခဲတို့တိုက်ပွဲဝင်နိုင်ရတဲ့အခွင့်ကိုချပေးတော်မူပါ 정말 하나님의 마음을 시원케 해드리고 하나님의 나라의 확장에 귀한 역할을 하는 모든 분들이 되게 해 주옵소서. ကဲပဲဖတ်ဖျားရဲ့စိတ်နှလုံးသားကိုချမ်းအေးအောင်လုပ်ပေးနိုင်တဲ့သူဖတ်ဖျားရဲ့နိုင်ငံကိုကျယ်ပြန့်အောင်လုပ်ပေးနိုင်သောသူများဖြစ်နိုင်အောင်ပါစားတော်မူပါ 그렇게 살아가는 모든 우리 형제자매 위에 그리고 각 가정 위에 모든 것을 주님의 은혜와 축복을 더해 주시기를 간절히 간구합니다. တို့ပြင်တို့ကဲ့သို့အသက်ရှင်တဲ့အိမ်တော်မိသားစုတိုင်းမှာတော့၎င်းတယောက်စီတိုင်းပေါ်မှာတော့၎င်းဖတ်ဖျားရဲ့အလိုတော်နဲ့ကိုင်းညီသောအရာများကိုပြင်ဆင်ပေးတော်မူ 그래서 ပါ 하나님 나라를 위해서 싸우는 그리스도 예수의 좋은 군사로서의 삶을 살아가는 사람이 받는 축복을 주변에 있는 사람들이 알게 해 주옵소서. တို့ကဲ့သို့ဖြစ်ခြင်းအဖြစ်ဖတ်ဖျားရဲ့နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားအတွက်အသက်ရှင်တဲ့အခါမှာခံစားရတဲ့ကောင်းကြီးကိုဘေးမှာရှိတဲ့သူတွေမြင်နိုင်ရတဲ့အခွင့်ကိုချပေးတော်မူ 확실히 ပါ 구별되게 해 주옵소서. တိကျကွဲပြားနေနိုင်ရတဲ့အခွင့်ကိုမဆတော်မူ 모든 ပါ 것을 하나님께 영광을 돌립니다. မူရလုံးစုံကိုဖတ်ဖျားလက်တော်ရဲ့အနံပါတယ် 2월달에 계획되어 있는 연합 집회, 입당식, 목회자 수련회, 그리고 결혼식 모든 행사와 봉사 위에 또 그 손길, 그 봉사는 손길 위에 하나님 함께 해주시고 지치지 않게 해주시고 지혜와 능력을 허락해 주시고 주님을 사랑하는 마음으로 끝까지 할 수 있도록 도와주시옵소서. တို့ပြင်ဒီလာမယ့်နှစ်လပိုင်းမှာရှိတဲ့ကျမ်းစာသင်တန်းတော်၎င်းဒီဖွင့်ပွဲတော်၎င်းအမှုရဆောင်သင်တန်းတော်၎င်းအမှုရတစ်ခုစီတိုင်းမှာဖတ်ပြတူပါရှိပေးပြီးတော့မှဤအမှုရများကိုလှုပ်ဆောင်ရင်းနဲ့ပြင်ပန်းနွမ်းလျသွားတာမျိုးစားမဟုတ်ပဲနဲ့တေချာလုံနိုင်ဖို့အတွက်လိုအပ်သောခွန်အားစွမ်းများကိုလည်းပဲဖတ်ပြဖြည့်ဆည်းပေးတော်မူပါ 자, 남은 시간도 은혜 가운데 인도해 주시옵소서. ဆက်ရှိတဲ့ချိန်များကိုလည်းပဲကျေးဇူးတော်အပြည့်လမ်းပြပေးတော်မူပါ 예수님의 이름으로 기도합니다. ယေရှုနာမ၌ဆုတောင်းပါတယ်ဖာ 아멘. 자, 다음 주에는 이제 그 암송 대회가 있습니다. ဆိုတော့လာမယ့်အပတ်မှာပေါ့နော်ကျမ်းပိုက်တူပြိုင်ပွဲရှိမှာဖြစ်ပါတယ် 그래서 모든 분들이 다 도전해 주시기 바랍니다. ဒါအတွက်ကြောင့်တယောက်မကြံအောင်ပေါ့နော်ပါဝင်စီတယောက်မကြံအောင်ပါဝင်စီချင်တာဖြစ်ပါတယ် 그래서 도전하는 것이 아름답습니다. ဆိုတော့ဘောနော်အဲ့လိုမျိုးပါဝင်မှုကိုလုပ်တာလည်းပဲအရန်ကိုလာပါတင်တယ်တဲ့အရာဖြစ်ပါတယ် 완벽하게 외워서가 아니라요. ဆိုတော့အကုန်လုံးကိုခါရဲပေါ့နော်ပြည့်ပြည့်စုံလင်စွာစက်နိုင်လို့ဆိုတာမျိုးမဟုတ်ဘူးလေ 하려고 하는 마음, ဆိုတော့လှုပ်ချင်တဲ့စိတ် 도전하는 ပါ 것. ဝင်ခြင်းတဲ့စိတ် 그것을 하나님이 기뻐하실 အဲ့ 겁니다. ဒါကိုဖခင်ကနှစ်သက်မှာဖြစ်ပါတယ် 그것은 아름다운 모습입니다. ဆိုတော့ပြီးတော့အဲ့ဒါကလာပါတင်တယ်တဲ့ပုံစံလည်းဖြစ်ပါတယ် 암송대회에 도망자가 생기면 안 되겠습니다. ဆိုတော့ကျမ်းပိုက်တူပြိုင်ပွဲလုပ်လို့ထွက်ပြေးတဲ့သူတွေမရှိဖို့အတွက်မျှော်လင့်ပါတယ် 자, 광고해 주시겠습니다. ကြီးညာပေးဖို့ဖြစ်ပါတယ်